ခဏကရှေ့ကပြောသွားတဲ့မောင်သားချိုးတို့နုနုအင်းဝါတို့တကယ်ကိုကောင်းပါလေမောင်သားချိုးဆိုလည်းပဲလူငယ်ပြိတ္တကလက်ခုတ်တန်ကြောင်းမြောင်းနဲ့အားပေးကြတယ်နုနုလည်းပဲသူ့အတွေ့အကြုံတွေပြောသွားတယ်အင်မတန်စိတ်ဝင်စားဖို့ကောင်းပါလေကိုတောင်ဘာပြောမှမသိအောင်ဖြစ်သွားတယ်အဲ့လောက်ထိအောင်ကောင်းပါလေဒီပွဲတော်တော်ကောင်းတဲ့ပွဲကျွန်တော်စာပေဟောပြောပွဲတွေပြောခဲ့လားများလားပါတယ်ဒီနေ့ပွဲတကယ်ကိုကောင်းတဲ့ပွဲပြိတ္တကလည်းတကယ်ကိုကောင်းတဲ့ပွဲခန္ဓာဒီပွဲတက်လာတဲ့ခါမှာခန္ဓာကိုချုပ်ခဲ့ပါတယ်ဟောဆိုကျွန်တော်လာပြီးကြောတဲ့အခါတိုင်းမှာခလေးတွေလာလာကြောကြတဲ့အခါတိုင်းမှာခန္ဓာကိုချုပ်လို့ရှိတယ်သူခဏနေပါဦးဖနှက်ချုပ်ပြရသေးဦးသူကရောကြတယ်။ဟောဆိုကိုကပြန်လေးစားရတယ်။သူကရောတော့ပဲ။မှန်တယ်။ဒါပေမဲ့ကိုကပြန်လေးစားတော့အပြင်ဗราဖနှက်ချုပ်ရတယ်။လူငယ်တွေလေးစားလို့ရှိလူကြီးတွေကပြန်ပြီးဖနှက်ချုပ်ရတယ်။တို့တို့တိုင်းပြည်မှာအဲ့လိုပေါ့လေ။လူငယ်တွေကိုလေးစားရကောင်းမှမတိပဲဖြစ်နေတဲ့ဆိုတာကျွန်တော်စိတ်မကောင်းဘူး။ဒါကြောင့်ကျွန်တော်လူငယ်တွေရဲ့အနာဂတ်လို့ပြောတာ။ဒါပေမဲ့ကျွန်တော်ကလူငယ်တွေကိုလေးစားတယ်၊ယူသေးတယ်။ဘာကြောင့်ယူသေးလဲဆိုတော့ကျွန်တော်အနာဂတ်ဟာသူတို့ရဲ့အနာဂတ်ပဲ။လူငယ်တွေမကောင်းလို့ရှိရင်အောင်သင်းတို့ကရောမျိုးခွေးပြွက်ပြပြရမှာပေါ့။လူငယ်တွေကောင်းမှလူငယ်တွေလိမ်မာမှအောင်သူတွေဘဝကဘိုးကောင်းမှာပေါ့ကျွန်တော်တိုင်းပြည်ကဆရာတော်ဘုရားတို့လည်းအားနာပါတယ်ဒီနေ့ညတော့ဆရာတော်ဘုရားတို့လည်းတတိထားကြပြီးတော့ပြီးတော့ပြောမှာကျွန်တော်တို့တိုင်းပြည်ကမြို့နယ်မာယာကာယာကာယာကာကြီးဟာဟုတ်ဒီပေါ့လေမင်းကဆုတ်လက်ခုပ်ကြည့်မနေနဲ့ငါရိုးပြောတာအဲ့ဒီဥစ္စာငါရိုးပြောတာမင်းတို့လက်ခုပ်ကြည့်ရရောငါပြောတာတရားမမှုမင်းတို့ကြောင့်ရသွမှုဖြစ်ကုန်လိမ့်မယ်အဲ့တော့ပြောချင်တာကကျွန်တော်မြို့နယ်တစ်ခုမှာဓမ္မယုံစောက်ထားတာကိုရေးကြီးခွင့်ရလုပ်ကြတယ်အဲ့ဓမ္မယုံစောက်ပြီးလို့ရှိရင်အဲ့ဒီဥက္ကဋ္ဌကြီးကိုဘာလို့ညာတော့သိပ်ပြီးအောင်မြင်သွားပြီလို့ထင်တယ်ဒါမဲ့စာကြည့်တိုက်ကြတော့မေ့ဓမ္မယုံကဘာလို့မှလဲနာကြီးတာပဲရှိတယ်ဟုတ်လားပဋ္ဌာန်းနေဖွင့်ပြီးတော့သူတို့ကလက်ဖက်ရည်သားပြီးတော့ဆဲလိုက်ခွာနေပြီးတော့ကြပဋ္ဌာန်းကြတော့သူတို့လည်းနားမထောင်ဘူးဘယ်သူမှလည်းနားမထောင်ဘူးဒါမဲ့ခဲရဲစာကြည့်ကြတော့မေ့ကျွန်တော်တိုင်းပြည်ရဲ့ညံ့နေအချက်ကအဲ့ဒါပဲအဲ့တော့ကောင်းလေးတွေလူကြီးတွေသိအားကိုးမနေနဲ့ကိုမကိုလုတ်ကြဒါပဲအခုပြောမှာကလူလူကြီးပြောသွားတဲ့ဥစ္စာဇွမ်းမောစရာကြီးခေါင်းကမောင်သားချိုးပြောသွားတဲ့ဥစ္စာအတက်စရာကြီးစိတ်ပြည့်စရာကြီးပြောသွားတယ်အောင်တင်းကစဉ်းစားစရာကြီးပြောမှာအဲ့ဒီစဉ်းစားစရာဆိုတဲ့ချက်ပြောမဲ့အခါတိုင်းမှာတတော်ကိုစဉ်းစားဘာကြောင့်လဲဆိုတော့လူတွေအကြောက်ဆုံးကစဉ်းစားရတာအကြောက်ဆုံးပဲ။ဘာသံရာဆယ်ဆိုတဲ့ကဘာကျော်တသနာဆရာကြီးယောက်ကပြောဦးတယ်။အင်္ဂလိပ်ဆိုလို့ရှိရင်တော့ most people would die rather die rather die than think and in fact they are doing so ။ဒါခလေးညီနားလဲအောင်လို့ပြောလိုက်တာပါခလေးညီမှတ်သိခြင်းလို့ပြောချင်တာပါ။အင်္ဂလိပ်ပြောခြင်းလို့မဟုတ်ပါဘူး။လူများစုဟာစဉ်းစားမလားသိမလားဆိုရင်သိတာများတယ်တကယ်ကိုမစဉ်းစားပဲသိနေကြတာအဲ့တော့ဒီနေ့ညပြောမယ့်ဥစ္စာတွေမှာစဉ်းစားစရာကြီးပြောလိုက်မယ်အဲ့တော့မင်းတို့လည်းရောစဉ်းစားနော်ကောင်းပြီပထမဆုံးစပြောချင်တာကဘဝဆိုပါလေမမေးရင်သိတယ်မေးရင်မသိတော့ဘူးဆိုမေးကုန်မျိုးကြီးဘဝဆိုပါလေဘဝဆိုမွေးရနဲ့သေရရဲ့ကြာကလာမမွေးရင်ဘဝဆိုမရှိဘူးစဉ်းစားနော်ကောင်းလေးတွေနော်သူသမီးကောင်းမလေးတွေနော်ကျွန်တော်စကားပြောတဲ့အခါမှာ
में नालू बाद बालू शिए चनो दिखा मा खुलो बा चने लुजी दिया ओ आउने आप शिए खलेरी हु तू तीन पी निवाला टेक दो मात तीन लो तीन जा निवाला आसुरे तो बहुत म्यूने भैया ने ओब्जा बालू खोरा बो भैया ने भी ना चाऊने तू पीने ना चाऊने बा चनो खुलो बा चनो आ जाऊं से आलू लागे रा टेक दो मात से आलू लागे रे เรื่องนี้เสียเลือดลากันเลยทั้งสองอาจารย์ว่าไอ้ใจนี่อาจารย์บาร์ดเดตีจริงมีคนรู้ใช่ไหมเจ้าสองอาจารย์บาร์นี่รู้ที่รู้เยอะละทั้งที่เจ้าหน้าอกเขมรู้คนรู้ใจลิ้มเอ๋ยเจ้าหน้าเหนียวลิ้มมาเลยอาลูกอาจารย์รู้ว่าไอ้เจ้าหาใจไหมเจ้าทำหัวกูซีบูมีอะไรไปที่ขาเลยรู้ช่วยลาบิสุนเล็ดช่วยลาอาจารย์ยังไม่กัดดูช่วยเลยมาจากไหนสอชาวลุงรู้ว่ารู้ช่วยอะไร ผมนี่มาเลยเป็นลูกชายลาบิสุลุชิเองเพื่อนๆเขาว่าเมียนเขาบอกเลวเลยมาเหมือนกันใจยันยันถ้าอาเจียนบาดเจ้าสาวมาเลยไอ้ลูกเว้ยแต่กลายเป็นอะไรเช่นเจ้าสาวมาลูกชายลาบิสุลุชิเองเพื่อนๆเขาว่าเมียนเขาบอกเลวเลยมาเหมือนกันใจยันยันถ้าอาเจียนบาดเจ้าสาวมาเลยไอ้ลูกเว้ยแต่กลายเป็นอะไรเช่นเจ้าสาวมาลูกชายลาบิสุลุชิเองเพื่อนๆเขาว่าเมียนเขาบอกเลวเลยมาเหมือนกันใจยันยันถ้าอาเจียนบาดเจ้าสาวมาเลยไอ้ลูกเว้ยแต่กลายเป็น
ဘာရလို့မပင်တယ်ပြန်သတိရလို့ပြောရအောင်မှာကျွန်တော်ကကျွန်တော်အခါနဲ့လေဖိရိုင်ကတော့အဲစစ်တဲ့သူမှာကန်တင်းဆိုချည်အဲလေဖိရိုင်ကတော့တော့မှာဒီကွိုင်းဆိုချည်ဒီကွိုင်းဆိုဒီမော်စတရှင်း company ခေါ်တာပေါ့လေသေုပ်ပြတ်တက်ခွဲဆိုချည်သေုပ်ပြတ်တက်ခွဲဆိုချည်တော့အဲ့နာဖြတ်သွားရင်ကနေကျွန်တော်လေဖိရိုင်ဆိုအဲ့မှာအကုန်လုံးကိုတစ်ခါတည်းတန်းစီပြီးတော့အဲ့တက်မှုက ခဏလိုသေးတဲ့အချိန်မှာဒီလိုသက်သာအနေထားပေါ့လက်နောက်ပြအဲ့လိုပြောတာဟုတ်ဒီလိုလောရတာကိုသူကအကျင့်ပါတယ်ခဏအဲ့ဒါမင်းလာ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 ဟုတ်နော်အဲ့ဒါအကျင့်ပါတယ်အဲ့ဒီကြတော့ခါကြတော့မင်းတို့ငါတို့ငါစကန်နီအော်ဒါမှာဘယ်လိုအမိန့်ထုတ်တယ်မင်းတို့ရမလားဟုတ်အဲ့ဒီမှာအဲ့ဒီအမိန့်ကိုတွေ့တယ်မလားဟုတ်အဲ့လိုပြင်ကနေပြ အဲ့လိုမင်းလုပ်ရင်းကနေပြီးတော့မင်းတို့ကအဲ့ဒီလိုငါမင်းဘယ်လိုလုပ်ကြမင်းငါများရီးခေလို့လာဆိုဟုတ်ဟာဘယ်ကောင်လို့ပေါ့ဟုတ်ကအကျင့်ပါအဲ့တော့ဘယ်ကောင်ကဟုတ်လဲမှရှာမတွေ့ဘူးဘာလို့အကျင့်ကပါနာဘာပြောပြောဟုတ်ပဲအဲ့တော့ပြောချင်တာကအဲ့စစ်တပ်လဲစစ်တပ်ရောက်ဟုတ် ဟုတ်လားအဲ့ဒါအကျင့်ပါလို့ကျွန်တော်လည်းပဲဆရာလုပ်တဲ့အကြီးကြီးပါနေတော့ဆရာလိုမိတဲ့ဟာမျိုးဆရာပုံစံမျိုးအတန်ထွက်သွားလို့ရှိရင်ကျွန်တော်ခွင့်လုပ်ပါလို့ကျွန်တော်ပြောချင်ပါတယ်ကျွန်တော်ကလူငယ်တွေဥတီပဲပြောပါလူကြီးဆိုတာအလိမ္မာစားမရှိတဲ့ဒါပေမဲ့အသက် 40 ကျော်လို့မလိမ္မာရင်ဘာသာဖတ်ပါမလိမ္မာတော့အဲ့တော့ကျွန်တော်ကလူငယ်တွေပဲအားကိုးရမှာ အဲ့တော့ဘဝဆိုတာအချိန်အောင်သင်းကဂုရှိတဲ့ဥစ္စာအသက် 84 နှစ်ပြည့်တော့မယ်ဂုအေဗီလာဆိုရင်အောင်သင်း 84 နှစ်ပြည့်တော့မယ်မင်းအသက်ဘယ်လောက်တော့ 25 နှစ်အဲ့ဒါအချိန်မဟုတ်ဘူးလား 25 နှစ်တို့ 84 နှစ်တို့ဆိုတာအချိန်ကိုပြောတာအဲ့ဒီအချိန်မပါဘဲနဲ့ဘဝမဖြစ်ဘူး ဝေးရအသေးလေးမွေးလိုက်ရင်ဘဝမရှိဘူးဥဝဲခောက်ခနဲ့သေးတော့ဘဝမရှိတော့ပြီးသွားတယ်အချိန်အဲ့တော့ကောင်းလေးကြီးကောင်မလေးတွေကမင်းဘဝကိုတန်ဖိုးထားလားဆိုတာတန်ဖိုးထားတယ်ကို့ဘဝကိုမမြန်မနေဘူးလားမြန်လို့တယ်ဒါဖြင့်မင်းအချိန်ကိုမြန်လို့သာလို့မေးကြည့်လိုက်အချိန်ကိုတန်ဖိုးထားလားမေးကြည့်လိုက်အဲ့ဒါပြတ်သွား အဲ့ဒါမင်းတို့ကြက်ကြက်တရိစားနော်အဲ့တော့ကောင်းပြီဘဝကိုတန်ဖိုးထားတယ်လို့ပြောတယ်အချိန်ဒါဖြင့်အဲ့ဒီအချိန်ဆိုတာမှဟောအောင်သင်းကတတိယအရွယ်တတိယအရွယ်တောင်မကောက်သတုထားတဲ့တောင်ရောက်နေတယ်မသိပါဘူးဘဝကိုတော့ကြာပြစမမရောက်အောင်မနေလို့မရဘူးအဲ့တော့ပထမအရွယ်ဒုတိယအရွယ်ဟော
အရွယ်စားပါလို့အချိန်ဘဝစွာလဲအချိန်အရွယ်စွာလဲအချိန်ဒါဖြင့်ဘဝကိုတန်ဖိုးထားတာအရွယ်ကိုတန်ဖိုးထားတာပြန်ပြီးတော့သိချာစဉ်းစားကြတဲ့ခါကျတော့ဘာလားတွေ့လဲဆိုတော့အချိန်ပဲလားတွေ့ဒါဖြင့်အချိန်စွာမှာလဲဟောပြဿနာလက်ညှိုးထိုးပြတာကိုမရှိတာအချိန်စွာအခုဆိုပါတော့ဟောတစ်ချက်လားနှစ်ချက်လားခုဘယ်နှစ်ချက်ဒီကောင်လေးတွေပြောတာဘယ်နှစ်ချက်ဒီလိုနှစ်ချက်ပြောစားမှာအဲ့ဒီပြန်ပြောဝဲနဲ့တတိကိုမရှိကြတော့ဘူးလားခုဘယ်နှစ်ချက်ဒီလဲအဲ့ဒါလိုချင်တယ်တပြိုင်တည်းလားရှင်းစစ်နောက်ဆင်လားရှင်းစစ်နောက်စစ်တို့ဒီပိုင်းနဲ့တို့ဆိုတာအချိန်မဟုတ်ဘူးလားမှန်ပါတယ်။ကဲအချိန်ဆိုတာရှားမရဘူး။ဟောဘယ်မှာလဲ။ဟောဒီလိုအဖြစ်ပြက်ဒီပုံမှာမူတည်ပြီးတော့မှအချိန်ဆိုတာပေါ်လာရတယ်ဆိုတာပြဿနာကြီးပေါ်လာပြန်တယ်။ဒါတော့အဲ့ဒါဒသနာပိုင်းရောက်သွားပြီ။စိတ်ပြောလို့မကောင်းတော့ဘူး။ပြောချင်တာကအချိန်ဆိုတာကလောကကြီးမှာရှိကိုနေတယ်ဆိုတာယူတော့ဒီမှာပြောရတယ်ဘဝစာရှိနေတယ်ဆိုအဓိမ္မာပြရလိမ့်မယ်အရွယ်စာရှိနေတယ်ဆိုအဓိမ္မာပြရလိမ့်မယ်အဲ့တော့ကိုယ့်အချိန်ကိုကိုယ်ဘလောက်တန်ဖိုးထားတယ်ဟောမင်းအချိန်ကိုဘယ်လိုသုံးထားသလဲငါကခန့်ငယ်ငယ်ကလက်တင်းခေါ်တာပေါ့16 16 18ပေါ့နိုင်ငံရေးပြည်နှံနေတက်ခဲ့ပြီကာလ်မတ်စ်ပြင်းနဲ့ကွန်မြူနတီနဲ့ဆိုရှယ်လီဝါရာပြင်းနဲ့တက်ခဲ့ဘူးအခြေခံပြင်းနဲ့အဆင့်မြင့်ပြင်းနဲ့အဲ့ဒါကြီးတက်ခဲ့ဘူးအဲ့တက်ခဲ့ဦးတဲ့ဒီထဲမှာသိပ်ပြီးတော့ငါရင်ထဲမှာစွဲသွားတဲ့ equation လို့ခေါ်တဲ့ညီမြချင်းကိန်းဏလေးတစ်ခုဂူရက်ရှိရင်ထဲမှာစွဲနေတယ်သိပ်ကြိုက်ထားတယ်ဂူရက်ရှိလည်းကြိုက်ကြိုက်အဲ့ဒါပါလဲဆိုတော့အင်္ဂလိပ်ဆိုရှင် nature plus labor power is equal to value တန်ဖိုးစာပါလေတန်ဖိုးစာဟာတဲ့သဘာဝအပေါင်းလုံအားညီမြချင်းတန်ဖိုးတဲ့သဘာဝနဲ့လုံအားနဲ့ပေါင်းလိုက်ချင်းပြီးတန်ဖိုးရဲ့အဲ့တော့တန်ဖိုးစာတွေဆိုတာပြန်တွေ့ရခါကြတော့ဥပမာဆိုတော့အခုအောင်သိန်းစကားပြောနေတယ်လေးနဲ့ပြောနေတာလီထွက်လာအသက်ရှူနေလေဟူရှူနေတာကောင်းပြီအဲ့ဒီလီနဲ့စကားပြောတယ်လီနဲ့သက်ရှူတယ်ဒါပေမဲ့လို့အဲ့ဒီလီနဲ့သဘာဝနဲ့လုံအားနဲ့ပေါင်းမှတန်ဖိုးလို့ပြောခဲ့တယ်နောက်ဦးတော်ပြောရဲဆိုတာလီဟာပိုက်ဆံပေးရတယ်အခုစကားပြောတယ်ဆိုတာလီကိုပိုက်ဆံပေးရတယ်မပေးရပါဘူးအသက်ရှူနေပြရတယ်မပြရပါဘူးဒါမဲ့အဲ့ဒီလေအလကားရနေတဲ့လေအဲ့ဒီဥစ္စာကိုသွားပြီးတော့ဘုတကားဝါရှော့မှာသွားပြီးတော့လေထိုးတဲ့ခါကျတော့ပိုက်ဆံပြရတယ်ခမရဗျာလေပဲအလကားရတဲ့ဥစ္စာလို့သွားပြောကြည့်ပါလားဟိုကပါရိုက်တယ်ဘာလဲဆိုသူကလုံအားပေါင်းထားတယ်ဟောလုံအားနဲ့ပေါင်းထားတယ်ပြောတမိုးရှိတယ်လေထဲမှာရှိတဲ့ရှင်ကွာခေါ်ကြည့်အလကားရတာပိုက်ဆံဘူးမပေးကြမလို့လေထဲမှာရှင်းဟိုကန်းလားရှင်းသွားခေါ်ကြည့်ရတာဒီတိုင်းခွာချွတ်ခွာလာရဲ့ဘာမှပေးကြမလို့ဆိုတော့အဲ့ဒါကိုလောက်သလုံးလုံးလိုက်တဲ့ခါကျတော့လောက်ဆုံးတရားကိုဘလောက်အဲ့ဒီဥစ္စာကိုလောက်ဆုံးတရားကိုဘလောက်ဆိုရဲခါကျဘာပါသွားလဲဆိုတော့လောက်ဆုံးတရားကိုဥမာတရားပေးရမထ15ကျပ်ပေးရမထ50ပေးရမထဘာကြောင့်တံမိုးတက်သွားလဲဆိုခါကြ तू ကခုနကပြောတယ်အလကားရခဲ့တဲ့ရွှွန့်နဲ့လုတ်အားနဲ့ပေါင်းထားလုတ်အားဒီတံမိုးကောင်းပြီအဲ့ဒီရွှွန့်ကိုပဲဥပုပ်ကလေးလွှဲတော့ပိုးပြီးလုတ်အားဝင်သွားတယ်တံမိုးမြင့်သွားတယ်အဲ့ဒီရွှွန့်ကိုပဲဥပုပ်လုတ်ထားရင်မကားပဲနဲ့ကနုတ်ကလေးချလိုက်ရင်ပဲတံမိုးတက်သွားတယ်နောက်တစ်ခါပြီးအဲ့ပုံမှာ
အိုးဘုံပေါ်မှာကိန်းနေရာရုပ်ကလေးတင်လိုက်မယ်အယူကလေးတင်လိုက်မယ်တံဖို့ကျသွားပူသိကြီးသွားတယ်ဇိုးသိကြီးသွားတဲ့အခါကျတော့ပြောကျင်တာကလုံအောင်ဝင်လေလေဝင်လေလေတံဖို့မြင့်လေအဲ့ဒါကြောင့်မလို့တဲ့ပြန်ပြောမယ်နော်သဘာဝအပေါင်းလုံအောင်ညီမြချင်းတံဖို့တဲ့အဲ့တော့အဲ့ဒီသဘာဝဆိုတာဒီအလကားရတာအဲ့ဒါဖြုတ်ချလိုက်တယ်ဖြုတ်ချလိုက်လို့ရှိရင်အလကားရတဲ့သိချနာတော့နော်အလကားရတဲ့ကိုလောင်းကပြောတဲ့သဘာဝကိုဖြုတ်ချလိုက်ရင်လုတ်အားသီလာရင်တန်ဖိုးတယ်ဒါကြောင့်မလို့လုတ်အားသီလာရင်တန်ဖိုးဖြစ်တဲ့အတွက်ကြောင့်အဲ့လုတ်တန်ဖိုးကိုလေလုတ်အလုတ်လုတ်တဲ့သူအလုတ်သမားကလည်းရလိုက်တယ်ဆိုတော့အဲ့ဒီညီမချင်းကိန်းတန်းကြီးဟာကွန်မြူနတီတော်လိုက်ဖြစ်လာတာအဲ့ဒါပဲဗျာအဲ့ညီမချင်းလေးတစ်ခုရောက်ဖြစ်လာတာပဲကဲဒါပေမဲ့နောက်ကြတော့အောင်သိန်းကငယ်ငယ်တုန်းကလည်းတိုင်းပဲပေါ့ဒီတိုင်းပဲဖတ်ခဲ့တာနောက်ကျတော့ဒစိစိစဉ်းစားတဲ့ခါကျတော့ဘာတွေ့လာလဲဆိုတော့ကွန်မြူနတီဝါဒအခုတဖြည်းဖြည်းဖြည်းနဲ့ကြာဆုံးတဲ့မှိန်တဲ့အပိုင်းကိုရောက်သွားတဲ့ဥစ္စာဘာလဲဆိုတော့အရင်ရှင်တို့ရဲ့သို့မဟုတ်ဒနာရှင်တို့ရဲ့သို့မဟုတ်ပညာရှင်တို့ရဲ့အုံနောက်ရဲ့လုံအားတန်ဖို့ကိုလျှော့တွက်တဲ့အတွက်ကြောင့်ကိုကြာဆုံးသွားတယ်လို့ဆုံးပြတယ်အဲ့ဒါမောင်ရင်တို့မယ်တို့ဆုံးပြတော့ဒါငါအစဉ်းစားတာပြောတာငါအဆုံးဖြတ်ကိုပြောတာကောင်းပြီတို့တွေ့ကြကောင်းလေးကြီးကောင်းမလေးကြီးသတိစားနားဆောင်နော်ကုညာပြောတဲ့ဥစ္စာနည်းနည်းလေးညှင်းနေလာပြီညှင်းနေလာတဲ့ခါမှာအတွေ့ရလေညှင်းလာတဲ့ခါကျတော့နည်းနည်းလေးစဉ်းစားနားဆောင်မင်းတို့ဘဝကိုလည်းပြန်တွေ့ကြည့်တာမင်းဘဝလေးကိုပြန်တွေ့ကြည့်ငါဘဝလည်းပြန်တွေ့ကြည့်တယ်အကုန်လုံးပြန်တွေ့ကြည့်မွေးတော့ဆိုတာဘာပါလဲသူအတူတူကြီးပဲရွှေလင်မန်းနဲ့အချင်းစေးမင်းမွေးတဲ့မင်းတွေဆိုသူဝရီများမှာတဲ့ရွေးဖွာလို့တရားမင်းနဲ့ကိုပြန်ရင်တို့တင်လဲပဲလူဒီပြင်အောက်မှာအုပ်ဖို့ကတော့နဲ့ဆန်းတော့မျိုးသူမြေပြင်နမ်းမှာကိုပြစ်ကြတဲ့ဘန်းစုံနဲ့မွေးထုတ်လိုက်သူတင်လဲပဲလူဟိုရင်းဒီရင်ဘယ်သူမှနှခါအပူမပါလားလူခြေနှချောင်းလက်နှချောင်းကောင်းလေးရလေမှာပြူဘယ်သူပဲဘယ်ဝါပဲလူတွေကဆွဲထုတ်လိုက်တဲ့လူတိုင်းပြည်နိုင်ငံတော်ကိုအုပ်ချုပ်သူဘယင်ကကြီးလဲကျုပ်လူလူအားလုံးလူလူထားပါခမားလေလူခမားတူမှာဖျားမထူပါအင်္ဂလိပ်ပိုလန်ဂျာမန်ရုရှားလူရှင်မင်းကြီးလဲခမားလူကျုပ်လူလူမွေးစဉ်ခါအားလုံးအတူတူပြောကျင်တာကအားလုံးအတူတူကြီးပဲမွေးတဲ့ခါတုန်းကဒါပြင်မယ်လို့ပြန်ပြောမယ်နော်တရားသတိထားနားထောင်မွေးစဉ်ကအားလုံးကြီးမှန်နေဒါပြင်မယ်လို့သတိထားကြည့်အဲ့ဒီမွေးလာတဲ့အခါနေလို့ဒီနေ့ကြည့်အောင်မင်းကိုမင်းဘလောက်လုံအားသွင်းသွားလဲကိုတော့ကရှွတ်လို့ပဲအတူတူပဲအလကားပဲတန်းအောင်လဲနှစ်တန်းအောင်လဲသုံးတန်းအောင်လဲလေးတန်းအောင်လဲတက္ကသိုလ်ရောက်တဲ့ BE အောင်လဲ BSc အောင်လဲမဟာဝိဒ်အောင်လဲဘာကွာသွားလဲလူကားသွင်းတာကွာသွားတာမင်းကိုမင်းဘလောက်လူအားသွင်းထားလဲမင်းကိုမင်းလူအားသွင်းသွင်းသလောက်တန်ဖိုးရှိတာသမောဒလေးပါဘာဝလဟာရသဘဲလီလူအားဝင်လေးလေးတံပိုးတက်လေစီမင်းကိုမင်းလုတ်အားသွင်းပါလုတ်အားမသွင်းသမျှကာလဘလုံးတော့မင်းတံပိုးမရှိဘူးဆိုတာသဘောပေါက်ပါလုတ်အားသွင်းလေလေတံပိုးရှိလေဆိုတာသဘောပေါက်ပါအဲ့တော့လူတယောက်မှမွေးလာတဲ့အခါမှာအရေးအကြီးဆုံးအချက်တစ်ခုပြောလိုက်တယ်အဲ့ဒါဘာလဲဆိုလို့ရှိရင်လူလောကတိုင်းမှာရောက်လာပြီအရေးအကြီးဆုံးကဘာလဲဆိုရင်ဘဝမှာအရေးအကြီးဆုံးကနှစ်ချက်ပဲရှိတယ်တိချက်ကကျမ်းမာရေးနှိချက်ကပညာရေးခလေးမွေးလာလိုက်တဲ့အခါမှာမိခင်ဖြစ်တဲ့သူကကျမ်းမာရေးခူးဆိုင်ပြီးတယ်ခလေးလို့ဆိုရလားမဆိုဘူးလားနိုးအန်လားဝမ်းပျော့သလားဝမ်းလျှော့သလားဝမ်းသိမ့်သလားဝမ်းမဲသလားဟာညဆိုလို့ရှိရင်ခလေးထားပြီးတော့မအေးဖြစ်တဲ့သူကကိုပူလားမပူလားစမ်းကြည့်ဟာသိပေါက်ကံပေါက်လားစမ်းကြည့်ဒါတွေအကုန်လုံးကြည့်ရအကုန်လုံးယူဆိုင်ပြတယ်ဟောဆို
မွေးရကျမကြီးကအရေးကြီးဆုံးစာမွေးကြရမကျမပဲနဲ့မွေးလာလို့ရှိရင်ကိုလေးလက်ကလေးကနေကြည့်နေနေလို့ရှိရင်အဲ့ဒီဥစ္စာဘဝမှာကျမကြီးမရှိလို့ရှိရင်အဲ့ဒီဥစ္စာဘဝမှာနိမ့်နာမှုကြီးတစ်ခုပဲစဉ်းစားကြည့်လေမွေးရစကားမတတ်တဲ့ဥစ္စာတွေမွေးရစကားမပြောတတ်တာတွေနားမကြတာတွေဆောင်းရတာတွေဟာဒီအောင်ကအဲဆောင်းရနားမကြအကြောင်းတွေပါတွေသွားဟောပြောခဲ့ပြီးတော့အဲ့ဒါတွေအကုန်လုံးတွေ့နေရတဲ့ခါကျတော့သိသေးမကောင်းမကောင်းရင်ကနေပြီးသူတို့အတိုက်ကလည်းအားတက်တယ်ကျမ်းမာနေတဲ့ကောင်တွေမင်းတို့ဒီကြောက်တော့အခုလာနေတဲ့ကောင်တွေမင်းတို့ငါပြောချင်တယ်အဲဆွမ်းနာမကြကောင်တွေကဆွမ်းအားနေတဲ့ဥစ္စာတော့နားလည်းမကြဥစ္စာဘာလို့ပါလဲစဉ်းစားကြည့်ပါလားမင်းတို့မင်းဆွမ်းအားနာမကြနေရမင်းစားခဏလေးစဉ်းစားကြည့်လိုက်ခါဆွမ်းလဲဆွမ်းနေတယ်အားလဲအားနေတယ်နားလည်းမကြဘူးနားမကြရင်စကားမပြောနိုင်ဘူးအဲ့တော့သူတို့ဘာလို့လဲလမ်းကြီးရနေပြောတဲ့ဥစ္စာအမှားအဲ့ဒီဥစ္စာနဲ့အဲ့ဆွမ်းနာမကြာခုနကပြောအပိဓာန်ရံမကူအတွက်ငါသွားဟောရတယ်မန္တလေးမှာငါအဲ့ကြောင်းကလေးတွေတွေ့နည်းနည်းပြောလိုက်အောင်ပါကွာငါကိုဥစ္စာစကားရှိသွားရင်လည်းသီးခံတော့အဲ့ဒီမှာစာသင်းတဲ့ကလေးမလေးတွေရှိတယ်တပည့်မလေးတွေပေါ့လေသူတို့ကအဲ့ဆွမ်းနာမကြာကြောင်းမှာစာသင်းတယ်စာသင်းတော့အင်္ဂလိပ်စာသင်းတယ်သင်းနေစာရကြဘယ်လိုရေးလဲဆိုတော့ king ဆိုရေးထားတယ် king ပေါ့ရှင်မင်းပေါ့အဲ့တော့မိသားပြောစမ်းဆိုတဲ့ကဟိုကောင်ကဆွမ်းနာမကြပဲစကားမှမပြောတော့ဘူးလေအဲ့ကြခါကြဘာလို့လဲဆိုတော့သူကဘာလို့ပြောရလဲဆိုဆွမ်းနာမကြကောင်ကရှင်မင်းအဲ့ဒီမှာ king ဆိုတာရှင်မင်းဆိုတာဘာလို့ပြောဒါသူကအဲ့ဒါနဲ့ငါနောက် queen ဆိုမိဖုရားဆိုပြောတဲ့ခါကြနေရွက်ပါလေနှလုံးပါလေပေါ့သူကလုတ်ပြတယ်အဲ့ဒါနဲ့အောက်က prince ပေါ့မင်းသားပေါ့မင်းသားဆိုတဲ့ခါကျဘယ်လိုလုပ်ပြတယ်ဆိုတော့ဒီလိုလုပ်ပြတာဒီကနေရှင်မြင်ပေါ့နောက်ကနေပါတပြတယ်မကိုက်ပုံစံပြရတယ်ပြီးတော့မှသူ့ဝင်းကလျှော့လာတယ်ပေါ့ king ပေါ့ဒါနဲ့နောက်က prince ပေါ့အဲ့ဒါနောက်ကျ princess ပေါ့မင်းသမီးဆိုတော့ကြွတယ်ခါကျနေရွက်ခံကြတယ်နှောင်းပါတယ်ပေါ့သဘောကပြောရင်ကဒါမဲ့သူ့လူချင်းကတခွရွေနဲ့အမယ်လေးသူတို့ရေးများစကားပြောနေလို့ချင်းလက်အချင်းတိုင်းကြီးပဲတဝါဝါနဲ့ကြီးရကြတာ။ gain မင်းအဲ့ဒီဘောမျိုးပဲလို့ရောက်တယ်။ဟောမင်းတို့နဲ့သာလို့ချင်းတပန်းရှုံးမနေဘူးလား gain ။ပြောချင်းတဲ့ဒီပဲကမွေးဖွားလာတဲ့ခါမှာအရေးကြီးဆုံးကကျမ်းမာကြီး။ကောင်းပြီ။ကျမ်းမာကြီးကောင်းလာပြီ။ကောင်းလာပြီတဲ့ခါကျဘာလဲဆိုတော့ပညာကြီး။တပတ်တာအတွက်ဘဝတာမှာစကမ်းသွားဖို့လို့အတွက်ဒီကလေးပညာတတ်ဖို့လို့တဲ့ခါကျတော့ပညာသင်ပေးရတယ်။အဲ့ပညာသင်ပေးတဲ့ခါကျတော့ဘာလို့ပညာသင်ပေးလဲဆိုတော့ကုသတ္တတပိတ္တအတွက်ကိုစားဖို့တောက်ဖို့ရှားခွေးစားတောက်နိုင်ဖို့လို့အတွက်ပညာသင်ပေးရတာဒါကြောင့်မလို့လူလောကမှာအရေးကြီးဆုံးကမွေးလာပြီဆိုရင်ဘဝမှာအရေးဆုံးကျမ်းမာရေးနဲ့ပညာရေးအဲ့တော့မိသားစုတစ်ခုမှာသတိထားကြည့်ငါပြောရင်တော့အမှုတွေတော့ရှုပ်ကုန်လုံးပါမှာရှင်။ကျမ်းမာရေးနဲ့ပညာရေးရဲ့မိသားစုတစုမှာအဲ့ဒီအိမ်တော်စုဦးစည်းကကလေးတွေရဲ့ကျမ်းမာရေးနဲ့ကလေးတွေရဲ့ပညာရေးကိုအရင်နှီးမြုပ်နှံရတယ်။အဲ့ဒီအရင်နှီးမြုပ်နှံပြီဆိုလို့ရှိရင်အဲ့ဒီမိသားစုမှာအနာကအလားအလားသိကောင်းတဲ့မိသားစုလို့သတ်မှတ်ရတယ်။အဲ့ဒီလိုပဲတိုင်းပြည်တစ်ပြည်မှာလည်းပဲအစိုးရကကျမ်းမာရေးနဲ့ပြည်သူရဲ့ကျမ်းမာရေးနဲ့ပညာရေးကိုဘယ်လောက်သုံးတယ်လဲသူ့ဘတ်ဂျက်ထဲကနေဘယ်လောက်သုံးထားတယ်လဲအဲ့ဒါကြည့်အဲ့ဒါသိမသုံးလို့ရှိရင်အဲ့ဒီတိုင်းပြည်ကခွေးဖြစ်မဲ့တိုင်းပြည်လို့သာအောင်မိတာပညာရေးအတွက်ကိုအရင်းကြီးကိုမြှုပ်နှံတယ်တိုင်းပြည်တစ်ပြည်မှာနမူနာတစ်ခုပဲပြောလိုက်မယ်ပြောကောင်းလားမကောင်းလားလည်းမသိတော့ဟုတ်လားအမေရိကဆိုတာလူမျိုးစုံတိုင်းပြည်လူမျိုးစုံတိုင်းပြည်ဆိုတဲ့ခါကျတော့အမေရိကမှာရှိတဲ့လူမျိုးတွေအများကြီးပဲအဲ့ဒီမှာသူကတရားဇာတာလည်းတော်တော်ပေါ်တဲ့ခါကျတော့ဘာလုပ်တယ်လဲဆိုတော့သူကသူတို့တိုင်းပြည်လားလက်ခံတယ်ဒါမဲ့ပညာတက်ခဲ့ပြီးတော့ဖြစ်မှစလက်ခံတယ်။ဟိုစတော့ကပြည်တော်စုစပြီးတော့အမေရိကန်ပြည်တော်စုစတီထောင်တော့ဒီပြည်တိုင်းပြည်လား
ဒါလို့ရှိရင် ပညာ တပ်ပြီးသားကောင်းနေလက်ခံတယ် ဘာကြောင့်လဲဆိုတော့ ပညာရေးအတွက်ကအရင်ကြီးမစိုက်ထုတ်ခွင့်နဲ့ ဘွဲရပြီးသားအကောင်ကို तू ယူလိုက်တာ ဟာ အများထုတ်တာ အဲ့တော့ဘာဆို तू ကပညာရေးကိုအရင်ကြီးမစိုက်ထုတ်ခွင့်နဲ့ ပညာ တတ်တဲ့ကောင်က तू စီရောက်လာတဲ့ခါကျ तू ကအလိုလိုနဲ့အများထွက်တယ် တရုတ်ပြည် ကွန်မြူနစ် တိုက်ပြီးပြန်ပြီးထူထောင်တဲ့ခါကျတော့ မော်စီတုံးတို့ချူရင်လန်းတို့လက်ထက်မှာ ကဘာလုံးမှာတရုတ်တရအများကြီးရောက်နေတာအဲ့ဒီကောင်တွေမှာပညာတတ်တဲ့ကောင်တွေပြန်ပြီးလက်ခံတယ်ဟာကိုတိုင်းပြည်မှာသွားပညာသင်တယ်သူ့ပိုက်ဆံမကုန်ဘူးသူ့စီပြန်ရောက်တယ်အဲ့ဒီနေ့ပြုတ်ပြီးတော့ထောက်သွားတာအဲ့ဒီပညာတတ်တဲ့လူမများသမျှကာလပတ်လုံးအဲ့ဒီတိုင်းပြည်ဘယ်တော့မှမတွေ့တဲ့ဘူးဗမာပြည်ကြီးမှာအဆင့်တန်းလို့ညဉ့်ညမ်းမှုတွေဖြစ်ပေါ်နေတာ ပြေချာသွားစဉ်းစားလိုက်ရင်ပညာရှိကနဲ့လို့သာပါတီတွေကွဲပြားအလွယ်လွယ်မှာမှာဖြစ်ပေါ်နေတာပညာပညာပညာမရှိလို့စိတ်နေမမြင်ကြတာဝန်နေရခုခေတ်ကြီးမှာတွေ့နေရတာကလေးသငယ်များမှာဘာစကားစပယ်ရသတင်းစာချုပ်ပြီးဆေးပြားရေခဲကြောင်နဲ့မြည်ပဲလို့ဟာတကြော်ရောအော်ကားရောက်နေရရှာရသမဲအမြခလေးများနဲ့အရောက်ရဲတင်ပြောခြင်းက ปัญญาปัญญาปัญญาไม่ใช่หรอกคู่หลูพี่อ่ะฮะก้าวไล่ได้ทะชินนอกจากว่าไอ้ทะชินโหสมญบ่ไปแล้วมีเบ้ช่องญาว่าสอผิดล่ะมีเบ้เนี่ยปัญญาเบ้ก็เบี้ยปูเยจีก็ยังตั่วจีบ่โดดั้งเนี่ยสิทธิ์เนี่ยสุดก็ก้าวมา ပြည့်ပြဖို့ကောင်းပါလေသူပြောပြစ်သွားလဲမရှိလဲတကယ်မှိတ်ချစ်နေရတယ်မျိုးကြည့်စိတ်ကိုဇွတ်ချစ်နေရတယ်ကိုတိုင်းကိုပြီးကိုဇွတ်မှိတ်ပြီးချစ်နေရတဲ့တိုင်းပြီးတခါလေကြားလို့ရှင်ကိုတိုင်းကိုပြီးကိုနှောင်းနဲ့ပေါက်ပြီးရှင်တကယ်ပြောတာပါမင်းတို့ကလည်းဆုလက်ခုတ်တီးနေနေလားအဲ့ဒါကြောင့်ငါနှင်းကြရမှာမိအပိတ်ခံခဲ့ရပြီ မိကိုဟောနေတော့ကိုပိတ်ပြစ်တာငါပြောတာလဲတခြားမှုပါဘူးပြောတဲ့အကြောင်းကဒီငါအဖေကသခင်ကြီးမောင်ကိုကတော့အထုပ်ပတ်တည်းလဲပါပါတယ်အဲသခင်ကြီးမောင်သခင်ပတ်တောင်းဆိုမင်းတို့ကြားဘူးလေသခင်ပတ်တောင်းကငါအကူတော်သေးတယ်ဗမာပြည်မှာသခင်ဆွဲစကလုံးကိုစထင်တာသူပြားငါအကူတောင်းရင်းကမျိုးစလင်းဆိုချိတယ်အဲ့ဒီသူပဲသူကစထင်တာ ဒါလည်းပဲတခါပဲတွေ့လိုက်ဘူးရတယ်ငါတက်ကတူပြရောက်ကြောင်းသားတော့ငါအဖေကအဲ့တော့ပါလီမန်အမတ်ပမာညာတာပေါ့ကွာအဲ့အမတ်ဖြစ်နေတော့ပါလီမန်လာရင်ကနေမင်းနဲ့မင်းအကိုဘတ်တောင်းနဲ့သွားတွေ့ဦးနဲ့သူကဘတ်တောင်းပဲခေါ်တယ်သွားတွေ့ဦးနဲ့မင်းတို့ညီကိုကြီးလည်းမတွေ့အောင်သူသွားတော့တခါပဲတွေ့လိုက်ကွာတယ်ဒီခင်ဘတ်တောင်းကဘာကြောင့်တခင်ဘတ်တောင်းခေါ်လဲသိလားသခင်ဆိုတာဘာကြောင့်လို့လ
သခင်ဘာတော်ကအဲ့မှာအဲ့သခင်သခင်ခေါ်နေရတာယူသူကသိအမြင်ကတ်တယ်အဲ့တော့ဘာကြောင့်သခင်ခေါ်มาလဲပေါ့သခင်ဆိုတာဘာလဲအဲ့တော့ငါကျုံဆဲစကလုံးမသုံးဘူးအစီကံနဲ့ public servant ပေါ့ကွာဟုတ်လားအဲ့တော့အစီကံဆိုသခင်ဆိုတာပိုက်ဆံပေးတယ်သူအစီကံဆိုတာပိုက်ဆံပေးလို့လုပ်ရတယ်သူအစီကံအဲ့တော့ငါတို့ကအခွန်လေးအခွန်တော့အထုပ်တွေပေးနေရတယ်အခုအခွန်အထုပ်တွေတော့အကုန်လုံးပေးနေရတာပဲမဟုတ်လားမင်းတို့အခွန်မပေးရောက်လားဟုတ်လားပေးရတာပေါ့မော်တကားသွားတာလားမော်တကားသွားဟုတ်ပါလား20 50ဘယ်ရောက်သွားမှလည်းမသိဘူးအဲ့ဒီပိုက်ဆံတွေဟုတ်လားအကုန်လုံးဘယ်လမ်းပေါင်းလဲအခွန်ခေါ်လဲအခွန်ဒီကလဲခွန်တို့ပဲအကုန်ခွန်ပေးနေရတာအဲ့တော့ပိုက်ဆံပေးတဲ့ပေးပြီးခိုင်းနေတာအဲ့ပိုက်ဆံပေးခိုင်းတဲ့သူကသခင်ပိုက်ဆံပေးလို့လုပ်တယ်လို့ဘယင်ကန်းလဲစပြာတာရှိအောင်အစေကသူဒီမနေနဲ့ငါပြောနေစသခင်မသားကိုပြောနေတာငါကုခိကိုပြောနေတာမဟုတ်အဲ့ခိကိုပြောနေတာအဲ့တော့သခင်မသားဒါကြောင့်မို့အောင်သိန်းအဲ့ခုနော အောင်သိန်းတို့ရဲ့အကူဖြစ်တဲ့သခင်မသားကသူ့ကိုသူသခင်မသားဆိုတာရေးတာအဲ့ဒီမှာစပြီးသခင်ဆိုတာတွင်ခဲ့တာသခင်မသားဖြစ်လာခဲ့နောက်ပြီးတော့ကြာတော့မှတခါတည်းဘာဖြစ်သွားလဲဆိုတော့ဟိုဝိုင်းပြီးရင်လည်းမအကူလို့ရှိခိုးနေရရှိခိုးနေရတဲ့ဆိုတော့ဖြတ်ပြင်မယ်။ဘာမှယတနာသုံးပါဆရာမိဘမှအနန္တအနန္တဘာမှဘယ်သူမှရှိခိုးစရာမလို့
ရှိခိုးနေတယ်မလို့အဲ့မှာဟိုဆရာကြီးဆရာကြီးတွေဘာကြီးပြောဘယ်လိုပြောလဲဆိုတော့ကောင်းပြီဂျိုသေးသွားနဲ့လက်ကိုနောက်မပြင်းနဲ့ရှေ့လက်ပိုက်ပြီးပြောဟုတ်ကဲ့ဆရာကြီးဟုတ်ကဲ့ဆရာမပြောဒါပြထားရတယ်ရှိမခိုးရဒါတိုင်းတော့ငါအဲ့ခင်းသရမှာပြောလိုက်မိလို့ဆိုတော့ငါသွားအစွန်းကထွက်လိုက်ပြီလေအဲ့တော့ကျွတ်ကအဲ့လောက်ချီအောင်လုခဲ့တာလို့သခင်ဘာတောင်းလို့မလို့ WMB တို့ကလုခဲ့တာအခုလွတ်လပ်ရေးလာပြီးတော့အနှစ်နဲ့ဆယ်လောက်ရှိမှလူမြင်ရှိခိုးနေကြတယ်အဲ့ဒီမှာမိပိတ်တော်တာပါဗျာကိုယ်ဟောပေးကုန်လားမလို့ကြောက်နေပြောခြင်းနဲ့ဒီပဲကကောင်းလေးတွေကောင်းမလေးပြောကြမင်းတို့သခင်စိတ်မွေးပါပြွန်စိတ်မမွေးနဲ့ပေးချနားထောင်တော့ဒီစကားအရေးကြီးတယ်နော်သခင်စိတ်မွေးပါပြွန်စိတ်မမွေးနဲ့ပြွန်စွာသူများခိုင်းတာလောက်တာသခင်ဆိုတာကိုယ့်ကိုယ်ကိုခိုင်းတာစာကြည့်တဲ့ကိစ္စကိုမိဘခိုင်းမှမလုပ်ပါနဲ့ဆရာသမားခိုင်းမှမလုပ်ပါနဲ့ကိုယ့်ဘာသာကိုခိုင်းပါအဲ့ကိုယ့်ဘာသာကိုခိုင်းမယ်မနေ့ကို9နာရီမှအိယာထအောင်သင်ထကိုယ့်ကိုယ်ကိုခိုင်းလိုက်ပါအဲ့ဒါသခင်စိတ်သူများခိုင်းမဲ့လူတော်သည်ကျွန်စိတ်ကျွန်စိတ်မမွေးနဲ့သခင်စိတ်မွေးရတယ်ငယ်ငယ်မှာကိုယ့်ကိုယ်ကိုခိုင်းရတယ်ငယ်ငယ်မှာကိုယ့်ကိုယ်ကိုမခိုင်းရင်ကြီးရင်သူများခိုင်းတဲ့ခါရတယ်အဲ့ဒါမင်းတို့မှတ်ထားပါအဲ့ဒါသဘောပေါက်ပါအဲ့ဒါကိုငါပြောရင်လက်ခုပ်တင်ဒီမနေနဲ့ကြင်ရမှာဒါတကယ်ပြောတာကိုရောဟာပြန်ပြောတော့မယ်သဘာဝအပေါင်းလှုပ်အားညီမရင်တံဖို့သဘာဝသည်အလကားရတယ်မင်းမွေးလာတယ်ဆိုတာအလကားရတာကိုရောကပြောတဲ့အတိုင်းပေါ့အဲ့ဒီခေတ်မှာမင်းလှုပ်အားသွင်းမှာမင်းကိုမင်းဘယ်လောက်လှုပ်အားသွင်းလဲလှုပ်အားသွင်းလည်းလीမင်းတံဖို့ရှိလीလीမင်းကိုမင်းလှုပ်အားဒီငါဟာကိုမင်းတို့ဖိတ်တဲ့အတွက်ကြောင့်မလို့ငါစာရေးဆရာပေါ့ဥအောင်သိင်းဖြစ်နေရောက်လာတယ်နုနုကြီးရောက်လာတယ်ဟုတ်လားကိုနာဟိုကောင်မတွေ့ရဲ့ငါမောင်သာချိုးဒီကောင်ပါဇာရမင်းမောင်သာချိုးသူ့ကိုသူ့လို့သူ့ကိုသူ့လိုကားသွင်းလာခဲ့တာဒါကြောင့်မင်းတို့ဖိတ်ပြီးတော့ငါ့ကိုနားထောင်နေရတာသူတို့ကိုလည်းနားထောင်နေရဘာလို့လိုအားသွင်းထားတယ်အဲ့လိုအားဝင်လေလေတံမိုးရှိလေအဲ့တော့မင်းတို့သတိထားဖို့ကလိုအားသွင်းရတယ်အဲ့လိုအားသွင်းတဲ့ခါမှာဘာလို့သွင်းရလဲဆိုတော့အချိန်အချိန်ကရက်ကိုမနေတာအခုစကားပြောနေအချိန်ကအချိန်ကရက်ကိုမနေတာရက်ကိုမနေတဲ့ခါကျတော့အဲ့ဒီအချိန်ထဲမှာမင်းပြန်စဉ်းစားကြည့်အချိန်ဆိုတာတန်ဖိုးရှိသလားမရှိဘူးလားပြောလေမင်းတို့ဟာမင်းစုမပြောနဲ့တော့သုံးမှတံမိုးရှိတယ်နော်မသုံးရင်တံမိုးမရှိဘူးမင်းအချိန်ကိုမင်းဘယ်လိုသုံးသလဲမင်းအပြတ်တွက်ကြည့်အချိန်ဟာတံမိုးရှိတယ်ဆိုတော့အချိန်တံမိုးရှိတယ်ဆိုတော့လူတိုင်းစွတ်ပြောကြတာဒါပေမဲ့မင်းဘယ်လိုသုံးမလဲဆိုတော့ပုံမှန်မူတည်တာအချိန်ကသူ့ဘာသူတံမိုးမရှိဘူးသုံးတဲ့ပုံမှန်တံမိုးရှိတာအဲ့ဒါလေးပြန်တွက်ကြည့်နော်ခုငါပြောတဲ့ဥစ္စာတွေကစဉ်းစားကြရည်များတယ်နော်ဟိုကိုဘကိုပြန်တွေးဖို့ညီအကြီးပါတယ်နော်သတိထားနော်ငါအဲ့ဒီဟာမျိုးလေးကနည်းနည်းငါပြောတဲ့အချိန်မှာပါပါသွားလိမ့်ရှိတယ်အဲ့ဒီဥစ္စာကိုရမ်းပြီးတော့စွတ်မပြောနဲ့မင်းတို့ဘာသာမင်းတို့ပြန်စဉ်းစားဖို့မင်းတို့ကိုစဉ်းအခုငါပြောမဲ့ဒီနေ့ညပညာလုံးပြောမဲ့ငါအခုပြောမဲ့စကားတွေဟာအကုန်လုံးငါမင်းတို့ကိုပို့ချနေတာမဟုတ်မင်းတို့ကိုစဉ်းစားဖို့ပြောမှာလေကြီးပဲအဲ့အရာပဲငါပြောလို့ရှိတယ်အချိန်တန်မိုးရှိသလားအာရှိတယ်ငါစွတ်မပြောနဲ့ဘာတန်မိုးရှိတော့ကဲမင်းဘီလီယခုံမှာဘီလီယထိုးတယ်ဒုမုတ်ဂိမ်းဆော့တယ်ဒုမုတ်အရေးတော့တယ်အဲအဲ့ဒီဟာတန်မိုးလားအချိန်ကတော့ကုန်းနေတာပဲဘယ်ဟာတန်မိုးရှိဆိုဟောမင်းကိုမင်းကိုအဲ့ဒီအချိန်ထဲမှာလှုပ်အားသွင်းနေနေရင်တန်မိုးရှိတယ်အဲ့ဒီလှုပ်အားသွင်းတဲ့ဥစ္စာတန်မိုးပဲမင်းကိုမင်းဘယ်လိုသုံးမလဲထပ်ပြလိုက်မယ်နောက်တစ်ခုသတိထားနော်စဉ်းစားနားထောင်နော်ဟုတ်ဦးစင်းတို့အားလုံးတပြီတော့ကတော့ပါလေကျန်တဲ့လူကြီးတွေလည်းပဲကျွန်တော်တကယ်ယူသေးပါလေဒါပေမဲ့ကလေးတွေကိုကျွန်တော်ပြောနေတာပါကလေးတွေကိုပြောနေတဲ့ဥစ္စာဘေးကနေပြီးတော့ဒါရောလိလာသူအဖြစ်နဲ့ကိုယ့်ကိုယ်ကိုသဘောထားကြပါ
哦，昂那哈，克里里不表那吧，都咋都都没有表你了，表你了吧，那是怎么的？那上马路见到张满进来，见到克里里不表嘛，高米，高里里高马里，没那位真的家伙，那是干了，身上不是了，身上没有啥，那真的高米，那把人那钱的。今天一天的为了中国的事变成啥物事啦？我是干咩侬？我是干啥？第你都阿达达咩了嘛？第你是比多的，你是干啥比多的？变成啥物事啦？我讲我为了这个呢 ，game 错你啦，比例错你啦，赛道你啦，配合你啦，都冇了些，人家呢黑啦瓦啦漏你啦，变成啥物事啦？努力下侬。够阿德够自家木塔的，他们阿青木家木塔个我们听。阿德出来是阿月出来呀，阿青呢？阿里没家木塔个我们听啦，没阿青个没家木塔路线好。我大家木路我表里是啊，是吧？我好搞嘛哩的，我这个都嘛路我没哩是吧？要我们，伊是阿在看个我嘛，下来后就嘛路的，七度月夜不，一两百月夜。为了还没有学啊，没来的，没来看见了。啊，走路得比吧的，啊，来比我的，一步下了，好多良心，没下了，好多良心说，好多人下不，哎呀，得比不的。哎呦，你一两百元都吸引了，得钱了。哎，你搞哈，你有 proposal 的 ，proposal 啥？不来搞，你在哪边来搞不？哎，你搞么了？把他妈的你他欺负啊，得钱。都阿拉切古白路都能耍起，阿拉切说阿妹，江镇那里叫江镇的不好查不，江阿拉切家都欧山口了不，都古板清晰到的，哎你都切古古板清古白路都能耍起，哎那都也是爱白路，比来抽啥金草的啦，都木野草的啦，都木培养的啦，都木两项的啦，野果的啦，阿啥哎那有几了，哎那有几来钱都是爱包拉来买。但不需要我都查到了手机了，的确，你这个没看到伢子了手机了，都没看到是对伢子了些，一个毛头嘛没看到是对伢子了些，都啊订单起不来的，为你给他们辛苦了，哎，没好了些呢，没看到伢子了，对对你也得的，哎，好多拉线包，好多连线包的，哎，连线你看准备个没？这个都发了啊。哎呦，表现呢？别比个人个表现，没阿拉亲友为了独立起来嘞。那个克里里亚胡，更错的。哎呀，都说好几天呢，更错的，十种好的，十个开人六年了。明明六年六天，我把都好几天的，开不嘛？估计你嘛骗的啦。哎呦，表现那个，没有个亲友个为了独立来说，真的嘛？那是干了，别比孙老五子啦，哎，他对他，古表呢有啥的呀？啥比好表不么好糊弄？啥比好表为啥了？啥比好表为不？他们么好糊？没有对过，对过，对他过的表呢？六年的我对他过的表呢？好像来说，六年的呀，那妈他们的对么表过？以前嘛，啥比好表为啥？一打啥比叫呢？哎，西路，哎，那里边的我表给他，一打自然的表给他。一路嘞，那里边沙皮尾巴，一沙皮的毛尖，可能我后怕多嘞。沙皮路江没拿着，我就看见了嘛。我估计有还没表了，别讲嘛，沙皮了嘞。有的是土地一部分，反正一个是说我表了要嘛。他估啊，确实是不过，可能啊，一几年吧。哎，比嘞比着了，哈，这看那个，别说那保皮了，保说叫你啊，够不着，没弄嘛他不啊，对。看嘛，刚那五岁，把他妈都背下来讲，那时候嘛背下来也是看，奶奶看点高那个时候，把他妈都咋回来也是看，那时候嘛回来讲，挨着皮皮多的看见，叫你也背下来个，可累的，叫背你的看见了啊，这一看见，哎，叫背的新疆嘛呀，啊，不老说叫那背下来，也是你困了。比阿爸比阿困了，哎呦哈！我底下的小姨呢？我这边没事，我听你了。可怜的人，我姨妈不说，
အဲ့ဒီမှာမျိုးဆက်တွေတိုးတက်ရေးဖို့ဆိုငါအဲ့ဒီမှာရေးတာဘာလို့ဆိုဒီစာပေတာဝင်နေဘာလို့ရှားတယ်ဝေဘာရေးနေဘာလို့ကြံရအကြောင်းနေဘာလို့သဘောတရားတွေဘာအဓိပ္ပာယ်ရှိတယ်လို့ငါခလေးတွေတည်းကမရေးတော့ဘူးလားအောင်သိမေတ္တာဝင်ကြည့်ရလားဆိုတော့ကိုယ့်ကိုယ်ပြန်မေးပြီးတော့ငါရေးခဲ့တာအဲ့ဒီမှာမျိုးဆက်တွေတိုးတက်ရေးဖို့ဆိုမင်းတို့ကူတွေ့နေရတဲ့စာအုပ်ကအဲ့ဒီမှာစရေးခဲ့တာ1988မှာစရေးခဲ့တာလုံးနဲ့လုံးမှာငါဒါရေးမှဖြစ်မှာပါဆိုတော့အဲ့ဒီမှာရေးခဲ့တာအဲ့တော့ရေးခဲ့တာတောင်းမှတခါလေးကြငါခရဲတဲတဲလှုပ်တာခံရတယ်ထားရတော့ဒါလည်းမပြောတော့ပါဘူးပြောရင်ရှိတ်စိတ်ခွာပြူသွားလိမ့်မယ်ထားပါတော့ခုနကပြောချင်တာမင်းတို့ဘဝဆိုတာဟာမွေးခြင်းနဲ့သေခြင်းဇာကာလအဲ့ဒါမှတ်ထားအဲ့ဇာကာလဆိုတာဒီအချိန်အဲ့ဒီအချိန်ကိုတန်ဖိုးရှိအောင်တွန်းရတယ်တန်ဖိုးမရှိရင်အချိန်ကိုအချိန်ဆိုတာဒီတိုင်းသွားရတာအဲ့ဒီအချိန်ကိုဘယ်လိုသုံးသလဲတန်ဖိုးရှိအောင်သွားတယ်တန်ဖိုးရှိအောင်ဘယ်လိုသုံးသလဲမင်းကိုယ်မင်းကိုယ်တော့ပြောသဘာဝအပေါက်လှုပ်အားအဲ့ဒါလှုပ်အားများများတွေ့လှုပ်အားများများဝင်လေလေတန်ဖိုးရှိလေကောင်းပြီတို့ဆက်ကြည့်အောင်လို့တရိစ္ဆာန်နဲ့လူရှိတယ်တရိစ္ဆာန်နဲ့လူရှိတဲ့အခါမှာဘာကွာလဲတရိစ္ဆာန်နဲ့လူကြည့်လိုက်တဲ့အခါကျတော့ဘာတွေကွာလဲဆိုတာပြန်တွက်လိုက်တဲ့အခါတရိစ္ဆာန်လည်းတတ်တော်ပါလေတို့လည်းတတ်တော်ပါလေအကုန်လုံးဒီတတ်တော်ရည်ကြီးပဲဒါပြင်တရိစ္ဆာန်နဲ့လူဘာကွာလဲဆိုရင်ကြည့်လိုက်တဲ့အခါကျတော့အချက်၃ချက်ပဲတွေ့တယ်တိချက်ကလူကတရိစ္ဆာန်တဲ့သားတဲ့ဥစ္စာအချက်၃ချက်ပဲရှိနေမှာတိချက်ကကျိုးကျောင်းပညာရှိခြင်းနှစ်ချက်ကကိုကျင့်တရားရှိခြင်းသုံးချက်ကအစာအပေါကိုတန်ဖိုးထားရခြင်းမြတ်နိုးရခြင်းမှတ်မိလားပြန်ပြောမယ်နော်တိချက်ကကျိုးကျောင်းပညာကြီးခြင်းနှစ်ချက်ကကိုကျင့်တရားရှိခြင်းသုံးချက်ကအစာအပေါကိုတန်ဖိုးထားရခြင်းမြတ်နိုးရခြင်းပြန်ပြောမယ်တိချက်ပါလို့ကျိုးကျောင်းပညာရှိခြင်းကျိုးကျောင်းပညာရှိခြင်းနှစ်ချက်ကိုကျင့်တရားရှိခြင်းသုံးချက်ကအစာပါဝတ္တမထားတယ်အဲ့ဒီဥစ္စာသုံးမျိုးသာလည်းတဲ့တဲ့ဥစ္စာမှာတိရစ္ဆာန်တွေကတောင်မိုးတာသေးတယ်မင်းဥပမာဆိုတော့အပြည့်အစုံနဲ့မင်းမြင်းလောက်ပြီးနေတာဟောတိရစ္ဆာန်ကတာတယ်မင်းရေဘလောက်ကူးနေလဲငါမမီဘူးဟုတ်လားပြတ်တွက်ကြည့်လိမ့်မယ်ဟုတ်လားခွေးလောက်အနားကမကောင်းဘူးဒါဥမာစစ်တဲ့ကတူမှာငါနေတော့ကအဲ့ခွေးနဲ့ပါစစ်ခွေးလေးကြည့်ရေးမှာငါဘိုးချစ်မအောင်ဆိုငါစားအုပ်ထက်လည်းရေးဘူးပါတဲ့တွေ့ခဲ့ဘူးလေသူနဲ့ပြောတဲ့ခါကျသူကဒီစစ်ခွေးလေးကြည့်ရေးမှာအဲ့ဒါလေးလည်းနည်းနည်းတော့ဆက်ပြောလိုက်အောင်ပါပြောစရာလည်းကောင်းလို့ပါသဘောလည်းကျတယ်ကြိုက်တယ်ပါဒီမိုင်းနေပါလေရှာဒီမှာလည်းကျွန်တော်မိုင်းပြုတ်ထားတယ်တဲ့မိုင်းပြုတ်ထားတဲ့နေရာတွေကိုပြမယ်ခွေးထုတ်လာပြီးတော့ပြတယ်ကျွန်တော်6လုံးပြုတ်ထားတယ်ကျွန်တော်အရှာခိုင်းပြမယ်တဲ့ဟာအမီဒီယန်နဲ့အဇီရှင်ခွေးကြီးတွေဖက်လာပြီးတော့မိုင်းရှုပ်တယ်ဆိုတော့မိုင်းပြုတ်ထားတဲ့နေရာတော့ဟောမိုင်းရဲ့ရှိသားလေးမှာလက်ကလေးနဲ့နမ်းပြီးတော့မိုင်းရှိသားလေးမှာလက်သေးနဲ့ချစ်သွားတယ်မိုင်းပေါ်မရှိဘူးပေါက်တတ်တယ်ဆိုတော့သူကသိရဗျ training လုပ်ထားတာ600လဲပြီးလဲပြီးတော့ခွေးကဒီတိုင်းထိုင်နေသူကိစ္စပြီးပြီးတော့ခွေးကိစ္စပြီးပြီးလူကိစ္စဆက်လို့ပေါ့လေသူကအဲ့ပုံမျိုးအဲ့တိုင်းနေတာအဲ့ကြတော့ဟိုခွေးစားတဲ့ဘစ်ကစ်ကလေးတွေရှိတယ်အဲ့ဒါလေးပါကြီးတွေ့ခွေးနဲ့သူတို့နဲ့သိရှင်းနေတယ်အဲ့စစ်ခွေးလေးကြီးရဒီလိုအဲ့ဒါလဲနည်းနည်းပြောလိုက်အောင်ပဲဘာစိတ်ဝင်စားဖို့ကောင်းပြီပါဥမာစစ်သက်ဆိုတော့ဥမာဒီဘက်ကမင်းတို့ဘက်ကကလေးဆက်နှစ်ယောက်ရှိတယ်ငါလက်ကျင့်ပြီးတယ်တနေ့တက်တခွေမှုဒုမှုတဆုမှုတသိမှုငါဆွဲပေးလိုက်တယ်ရတယ်ခွေးကအဲ့လိုဆွဲလို့မရဘူးသူကတယောက်လေးကသူ့သခင်နဲ့သူမှအကုန်သိတာသူကအဲ့လိုသွားတာအဲ့တော့ဥပမာဆိုရပါတော့ဒီစစ်ခွေးနဲ့သူနဲ့သူ့ခွေးနဲ့သူနဲ့တခါလေးရပကံနဲ့သူစားနေတာအဲ့လောက်ချစ်တယ်သူတို့ဒါကြောင့်မလို့သိချစ်တယ်ဟုတ်သခင်ကခွေးကလည်းချစ်တယ်သခင်ကလည်းချစ်တယ်ချစ်တဲ့ခါကျသိတ်လိမ်ပါလားသိတ်လိမ်ပါလားအော်တိတ်လိုက်ချစ်တယ်သူတို့ဒါကြောင့်မလို့ဟိုစစ်တပ်ထဲမှာပြည်တယ်ဆိုတော့စစ်သားတွေဟိုမှာတိုက်ပွဲတွေမှာကြတဲ့ခါကျခွေးရဟိုဘက်ကပြစ်လိုက်တဲ့သဏ္ဍလီပါတွေပါပြသွားလို့ရှိရင်ဒီဘက်ကရဲဘော်တွေလည်းသေရပေါ့ဗျာသေတဲ့သေမှာအဲဒီစစ်ခွေးသူတို့လေးကျိထားတဲ့ခွေးတွေကောင်ကဟိုဘက်ကပြစ်တဲ့သဏ္ဍလီပါတွေမှန်လို့သေသွားလို့ရှိရင်အဲ့ဒီစစ်သားကကြီးကြီးကိုရောတာ
ไอ้တော့ జన ကောင်น่ะခွေးသာသူခွေးသေးတာကြောင့်ငိုးနေတို့စစ်သားတွေကြီးလှဲ့တော့မကြည့်ဘူးတော့အဲ့လိုဖြစ်တယ်ဒါတကယ်အဖြစ်ဖြစ်တယ်နော်ဟုတ်မဟုတ်တယ်သူကသူစစ်သားတွေသိလीဒါသူသားမောင်ဘုံနဲ့စစ်သားတွေကစစ်သားပေါ့သူသားမောင်ဘုံပဲတယ်အဲ့ခွေးကြသူသားလို့ဖြစ်လာအဲ့ဒါနဲ့ငါမေးကြီးတယ်ဘာမေးရဘူချင်းမအောင်လို့ခမရအဲ့ခွေးတွေလို့ခမရကြည့်ရစားအဲ့ရင်းရှင်းနေอยู่ရဲ့လို့အဲ့ရင်းရှင်းနေဆိုတော့ခမရတို့ဗမာခွေးတွေကိုကျင့်လို့မရဘူးလားဆိုဟာဟဲ့မာခွေးတွေက very intelligent တော့တိတ်ညာကောင်းတာတဲ့သင်လို့တိတ်ရွယ်တယ်တဲ့ဒါပြခင်ဗျားတို့မတုံးဘူးလားဆိုဟာခင်ဗျားဥောင်းသိမပြောနိုင်ရတယ်ခင်ဗျားအဲ့လိုဗမာခွေးကဗမာစောက်ကြည့်နိုင်မယ်တဲ့ဘာလဲဆိုအကုန်လုံးသိတယ်ဒါမှစိတ်ကူးမပေါ့ရင်မလုပ်ဘူးဗျာအဲ့တော့ဘုလို့ဘာကြောင့်လဲဆိုမှုဘူးပြကျွတ်သွားတဲ့ခွေးကိုနှိမ့်ကြစွာဆက်ဆံတယ်ခွေးကလေးမှနေပေါ့ဗျာလေလူစားပြစားကြတဲ့ဥစ္စာကြီးဒါပဲလေထိုက်ခွေးလူနာမလာနဲ့ဆိုတော့နှိမ့်ချဆက်ဆံတာခွေးရဲ့ mentality ပေါ့ခွေးရဲ့စိတ်ဓာတ်ကနှိမ့်ကြသွားတယ်တဲ့နှိမ့်ကြသွားတဲ့အခါကျတော့ခေါင်းကပြောစိတ်ကူးမပေါ့ရင်မလုပ်ဘူးပြကျွတ်တော့စိတ်ပြီးပြင်သွားတာတဲ့စိတ်ကူးမပေါ့တာတွေပေါ့တာအမိန်ပြီးလို့ရတာအဲ့လိုလို့ထားမျိုးဆိုအင်းသိရှိနေရှိတယ်တဲ့ဗမာခွေးရမရှိဘူးတော့ဒါဖြင့်ဘုချင်းမအောင်လို့ဒါဖြင့်ဗမာခွေးတွေကိုစိတ်ရမြင်လောက်ဆိုဟာသူတို့ကိုမြင်အောင်ဆက်ဆံရွာမှာပေါ့တဲ့လူကဓာတ်လူယူထားရတယ်တဲ့ဒါဖြင့်အဲ့လိုဓာတ်လူယူရဟာဥောင်းနဲ့လွယ်လိုက်လေခမင်းနဲ့ကျုပ်နဲ့တယောက်တည်းလုပ်နေလို့ရတာမဟုတ်ဘူးရတယ်ကျုပ်တို့တစ်မျိုးသားလုံးကအဲ့ဒါတမှခွေးစိမျိုးဆက်ကိုခွေးစိမျိုးဆက်ကို20လောက်လုပ်တဲ့ခါကျမှစိတ်ရမြင်လာတာဆိုတော့အဲ့ဒီတည်းကငါသဘောပေါက်တယ်ဆိုတော့ဘာသဘောပေါက်လဲဆိုတော့လူငယ်တွေကိုအချက်မြင့်ပြီးမဆက်ဆံရကလာပတ်လို့ဘယ်တော့မှတိုက်ပြီးမမြင်ဘူးဆိုတော့သဘောပေါက်တယ်အဲ့ဒီကတော့ပြောတယ်စိတ်ကူးမပေါက်ရင်မလုပ်ဘူးဆိုတော့ဗမာခွေးလိုလိုဖြစ်နေမှာပဲဒါကြောင့်အောင်သိဒီနေ့ပြောတဲ့ဥစ္စာလူငယ်တွေဥစားပေးပြီးတော့အဲ့ဒါကြောင့်ပြောတယ်တိုက်ပြီးမြင်ရင်လူငယ်တွေဥစားပေးအဲ့တော့ကတော့ပြောမှာကျမ်းမာရေးပညာရေးအဲ့တော့မျိုးတစ်မျိုးမှာကြည့်လိုက်လို့ရှိရင်အဲ့ဒီမျိုးမှာရှိတဲ့အကြီးကဲလူကြီးတွေပေါ့မာယာကရာယာကဘာညာကာယိခဝေးတွေပေါ့လေထားလိုက်ပါလားသူတို့တွေဟာအဲ့ဒီမျိုးနေကျမ်းမာရေးအတွက်ဘယ်လောက်လုပ်ပေးသလဲပညာရေးအတွက်ဘယ်လောက်လုပ်ပေးသလဲဒါကိုကြည့်သူတို့စေတနာကိုသိတယ်နောက်တစ်ခုကတိုင်းပြည်တပြည်ကကြည့်ရရင်တိုင်းပြည်ရဲ့ဘတ်ဂျက်ထဲမှာပညာရေးနဲ့ကျမ်းမာရေးဘယ်လောက်သုံးထားသလဲကြည့်အဲ့ဒီအစိုးရရဲ့စေတနာတန်းပေါ်တယ်ဘာကြောင့်လဲဆိုတော့ပညာမတက်လို့ရှိရင်ပညာမတက်တဲ့လူငယ်တွေများလာလို့ရှိရင်နောက်ဆုံးမိမှကြတော့စစ်မတိုက်ဖင်းနဲ့ကျုံဖြစ်သွားမှာပဲအခုလည်းပဲဒီတိုင်းမှာပဲဒီစစ်မတိုက်ဖင်းနဲ့ကျုံဖြစ်နေတာပါကူလီမျိုးရဲ့ဒုဗမာပေါ့ထိုင်းမှာသွားပြီးတော့ကျုံခံရတယ်မလေးရှားသွားကျုံခံရတယ်ငါသားတယောက်အငယ်ဆုံးကောင်တော့စင်ကာပူမှာကျုံခံနေပြီပါတတ်နိုင်မယ်ဟုတ်လားဒါတော့ပြောပြောဆက်ပြောပြောပါဟုတ်ပြီဟုတ်တာရောကြာဟမ်အဲ့တော့ပြောရင်လေဒီပြာလူငယ်တွေကိုသတိပေးနေတာကောင်းပြီဒီနေ့တုန်းကငါ့ကိုစင်ကာပူကကောင်လေးကြီးလာပြီးတော့မေးတယ်အမေအဲ့ဒီဆရာမေးခွန်းနဲ့အမေးဖြေတဲ့အစားတွေငါတခုပြောလိုက်တို့တို့ပြောနေတယ်ဟာဆိုတော့ကောင်းပြီလို့ခင်ဗျာငါတို့တိုက်ပြည်ရဲ့အခင်းကျင်းငါတို့တိုက်ပြည်ရဲ့နိုင်ငံရေးငါတို့တိုက်ပြည်ရဲ့စီးပွားရေးအခင်းကျင်းမင်းပြောင်းနိုင်လားလို့မင်းလည်းမပြောင်းနိုင်ငါလည်းမပြောင်းနိုင်ဘူးလို့ဒါမဲ့လို့အဲကိုမပြောင်းနိုင်တဲ့ကိစ္စကိုသွားကြည့်ပြီးတော့မောမနေနဲ့လို့မင်းကိုမင်းပြင်ပါလို့မင်းကိုမင်းလုပ်ပါလို့အဲ့ဒါကိုသူပြောလိုက်ကောင်းပြီခဏငါဥစ္စာပြန်ကောက်အောင်မယ်လူနဲ့တိရစ္ဆာန်နဲ့ကြားထဲမှာတိရစ္ဆာန်တက်လူကသားလဲဆိုအချက်၃ချက်ဆိုတော့ပြောခဲ့ပြီနော်ဟုတ်လားခွေးလောက်အနာမခံနိုင်ဘူးဟုတ်လားငါးလောက်ရေမကုနိုင်ဘူးဟုတ်လားဆင်းလောက်အားမရှိဘူးတိရစ္ဆာန်ကသာသာလေးပဲအများကြီးပဲဟာစီလုံးမှုမှာဖြစ်ဘာညာဘာညာမလုံနဲ့ဘယ်လူမျိုးမှာပြားလောက်မစီလုံးဘူးပြားတဲ့စီလုံးနဲ့မရှိသေးဘူးပြားတွေကစီလုံးနေတကယ်ကိုဆိုရှယ်လစ်စနစ်ကိုသူကအလိုလိုရောက်နေကွန်မြူနစ်စနစ်ကိုအလိုလိုရောက်နေတ
တခါတည်းပြားတကောင်ကသွားပြတယ်ဟိုးဘက်မှာဘန်တော်ကြီးတခုတွေ့တယ်ဆိုလို့ချင်းအဲ့ဒီမှာသွားပြီးပြန်ရင်ကဘန်တော်တခုတွေ့ပြီဆိုရင်တန်တဲ့ပြားတွေပြန်ခေါ်တာအဲ့ဒီမှာပြန်ခေါ်တဲ့ဥစ္စာသတင်းပို့တယ်သတင်းပို့တဲ့ဥစ္စာကြတော့ပြားသတင်းပို့တဲ့ဥစ္စာစစ်တပ်သတင်းပို့လို့ပေါ့ဘန်တော်ကြီးဘာမီးဟောဒါကြဒါတော့မလုပ်ဘူးပေါ့ဟုတ်လားပြားကိုလှည့်ပတ်ပြီးပြန်တယ်ဒီဒီဒီနဲ့ပြန်တယ်ကျန်တဲ့ပြားတွေကကြည့်နေအဲ့ပြားကိုလှည့်ပတ်နဲ့ပြန်တဲ့ဥစ္စာကတကယ်လို့တမိုင်ဝေးရင်သူကတမိုင်လောက်ပါပြန်နေတာပြန်နေပြီမှာဖရိဆိုတခါတည်းပြောင်းနေထိုးဝင်လိုက်တာထိုးဝင်လိုက်တဲ့ဥစ္စာအရမျက်နှာအနောက်ဘက်ကဆိုရင်အနောက်ဘက်ကဝင်နေအဲ့အနောက်ဘက်တမိုင်ခန့်အကွာမှာချိုးမြိန်တော့အရသာရှိတော့ပန်းတော်ကြီးရှိဝိယီချိုးကြီးဒါပဲပြီးအဲ့ကြတော့မှကျန်တဲ့ပြားတွေအကုန်လုံးကအပြာပြန်ပြန်လာခွေသွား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 ခွေဘာကြီးပဲလဲခေါ်ကြပါလေကိုဆိုပြီးတော့တခါတည်းအဲ့မှာသွားပြီးတော့ဝိယီယူပြီးတော့ပြန်လာပြန်လာပြီးတော့မှအကုန်လုံးအဲ့ဒီဝိယူဒီပြောင်းနေမှာထဲတာဘယ်ပြားကမှသွားပြီးမောင်ခိုးသိမ်းမရောဘူးဟုတ်လားသမောင်းဝါမောင်းကိုတကယ်အပြည့်ဆိုရှယ်လိနိုင်ငံကိုသူကရောက်နေတာအဲ့တော့ပြောရင်လည်းဒီပဲတိရစ္ဆာန်တွေကိုလူတွေမှမိတာတွေအများကြီးတိရစ္ဆာန်ကလူတွေသာတာတွေအများကြီးခုနကသာတဲ့ဥစ္စာတစ်ခုပဲရှိတယ်ခုနကကျိုးကျောင်းစင်ကြံကြီးရင်ပညာပေါ့အဲ့တော့မှဆက်ပြီးတော့ဆက်မေးရင်လည်းသိမှာမဟုတ်ပါဘူးပြောရပါလေမဟုတ်ပါဘူးမေးုံပဲရှိမှာပါပညာသာပါတော့မသိဘူးလားဆိုဟာသိတယ်လို့ပြောမှအကြီးပဲမှားလို့ရပါတယ်မင်းတို့ကောင်းနေပညာသာမသိဘူးလားသိသားပဲပြောစမ်းဆိုဟာပြောကျိုးကျောင်းစင်ကြံပါကြတောင်းပြောပြောပြောမှာငါလည်းအဲ့လိုဘဝလွန်လာခဲ့တာပါဒါမဲ့လို့ဘယ်မှာသွားတွေ့လဲဆိုခါကြတော့ငါကိုယ်တိုင်မဲ့မင်းတို့ဆယ်တန်းမှာပြတ်ထန်းတဲ့အချိန်မှာပါတယ်နော်ပကံခိကထိုးခဲ့တဲ့တေကသူသူမိကြောက်စာအဲ့ချိန်မှာပါတဲ့ဥစ္စာတစ်ခုတူတော့အဲ့ဒါငါတပည့်အဖြစ်နဲ့လည်းသင်ခဲ့ဦးတယ်ကြောက်စာကြီးကိုကိုငါသင်ရတယ်တို့တော့ကကြောက်စာကြီးဒီတိုင်းကြီးကြောက်စာကြီးကိုဒီပုံနှိပ်မိနဲ့ကူထားတဲ့ဥစ္စာကြီးကိုဟိုကမိုင်းငါစက်ကိုကြီးနဲ့နှိပ်ပြီးကူထားမိနှိပ်ခေါ်တယ်အဲ့ဒါကြီးနဲ့ငါဖတ်ပြီးတော့ကြောက်စာကြီးအတိုင်းသင်ခဲ့ရတာတပည့်အဖြစ်နဲ့နောက်တစ်ခါဆရာအဖြစ်နဲ့ကြတော့လည်းပဲအဲ့စာငါပြန်သင်ပေးခဲ့ရတယ်အဲ့ဒီဥစ္စာလုံခဲ့တဲ့၄ငါ၄နှစ်လောက်ကမှငါသွားတွေ့တာကြိတ်လိုက်တာလေအဲ့ဒီမှာ तू ကကောင်းမှုတွေပြီးကောင်းမှုတွေဤကဲ့သို့ကောင်းမှုတွေပြီးရသောကြောင့်တဲ့ငါလေပညာရှိသောအေးပညာမဲ့သောမိုက်သောမဖြစ်မှုကြီးပညာရှိသောအကြောင်းကိုသိသောဟာအဲ့တော့ပညာရှိသောဆိုတာအကြောင်းကိုသိသောဟာလားအဲ့ဒီမှာမှစပြီးသဘောပေါက်တာပညာရှိတယ်ဆိုတာအကြောင်းကိုသိတာဆိုတာအဲ့ဒီအကြောင်းကိုသိတယ်ဆိုတာပြန်ပြီးထပ်ပြီးစဉ်းစားတော့မှအခုငါစဉ်းစားတာတွေပြောပြမှာနော်မင်းတို့ကောင်းလေးကြီးကောင်းမလေးသတိထားတော့ဒီငါပြောနေတဲ့ဥစ္စာငါပြောတဲ့အချက်ကိုမမှတ်နဲ့နော်ငါစဉ်းစားဖို့ကိုမှတ်တော့အဲ့ဒါအတွေ့အရေးကြီးတယ်စဉ်းစားဖို့ကိုမှတ်ငါအဲ့တော့မှစဉ်းစားတော့မှဘာသွားတွေ့လဲဆိုတော့တည့်တည့်ကြွေးကြတယ်အုံးမိကြွေးကြတယ်ကြွေးကြတာဒါလူတိုင်းသိနေတာပြည့်ပြည့်ပြည့်ပဲကြောင့်အောင်မြေကြီးပေါ်ဘုံဆိုကြတာ။အုံးမိကြဲမြေကြီးပေါ်အုံးဆိုကြတာ။ဒါအကုန်လုံးသိနေ။မြေကြီးပေါ်ကြတာကြီး။ဘာဖြစ်လို့ခဲပြက်လိုက်တဲ့မြေကြီးပေါ်ပြန်냐။ဘာဖြစ်လို့ပြန်ကြလဲ။ကြတဲ့ဥစ္စာကတော့တွေ့နေပြီ။ဘာဖြစ်လို့ကြလဲဆိုတော့ဘယ်သူစဉ်းစားဘူးလဲ။နောက်ကြတော့မှညူတန်ဆိုတဲ့ပုဂ္ဂိုလ်ကကြတယ်ဆိုတာဘာကြောင့်ကြတယ်ဆိုတော့စဉ်းစားပြီးတော့ကဘာမြေကြီးရဲ့ဆွေးငင်ကြီးတက်ဆိုတော့သိလား။ဟာအကြောင်းဟာအကျိုးကတော့လူတိုင်းသိတယ်ပြောလိုက်ရအောင်မယ်အိမ်မှာဥမာဆိုငှက်ပြားဆွဲတယ်ဖြစ်တယ်ဆိုလို့ရှိရင်ဟာဟိုနတ်ဖန်းသားလို့ဘယ်ညောင်ဘေးအောက်မှာဘယ်ပေးအောက်မှာသိပေါက်လို့ဟာဒါမျိုးတွေနေဖြစ်နေတာနောက်ဆုံးမရောက်တဲ့ခါကျရေဖဲဆုပ်ရေတောက်လို့ရေစိမ့်တွေတောက်လို့အဲ့လိုပဲနောက်ဆုံးမကျတော့အကြောင်းကိုတွေ့တော့ပါဘူးချင်းကိုက်လို့ဆိုတော့တွေ့ဟာလောကကြီးမှာအကြောင်းအကျိုးကသူအမြဲတမ်းတွေ့နေအကြောင်းကိုရှာဖို့ကြသိခဲ့ပါလားအဲ့ဒါပညာပါလားဆိုတာသိလားအဲ့တော့မှငါစိတ်ပညာဌာနမှာလူတဲ့ဥစ္စာကိုငါသွားသတိရဟိုမင်းနဲ့ငါနဲ့ပြောတဲ့ခွင့်လို့ပါဦးစင်းတို့ခွင့်လို့တော့ပြီးတော့ခလေးကြီးပြောတာစိတ်ပညာဌာနမှာဘာပြောဆိုတာသူကစိတ်ပညာဌာနမှာစမ်းသပ်တဲ့ lab ဆိုကြ laboratory ပေါ့ခလို့ဓာတ်ခွဲစမ်းသပ်ခံခေါ်ဆိုကြပါလို့အဲ့ဒီမှာလို့တော့ဘယ်လိုဆိုကြွက်ခလေးကြီးနဲ့စမ်းရတယ်ကြွက်ခလေးကြီးနဲ့စမ်းတော့ကြွက်ကအနက်မဟုတ်ဘူးအဖြူလေးကြီးဘာလို့ဆိုအနက်နဲ့အဖြူနဲ့ဆိုသူသမီးရဲ့ဟိုနုနုကြီးတို့လိုကောင်မလေးတွေပါလေးတွေကသူကကြွက်အနက်ကြိုင်
တော့မကြိုက်ဘူးအဖြူလေးကြိုက်ကြိုက်ချစ်စရာကောင်းတယ်အဲမိန်းကလေးတွေလည်းအစားကြိုက်တယ်ကြွအဖြူလေးတွေမွေးကိုထားရနော်ကျွေးထားရနော်စိတ်ပညာထမ်းတယ်မအခုတော့မရှိတော့ဘူးနော်ဟုတ်အရင်တော့ကပြောတာခေတ်ကောင်းတော့ကပြောတာကြွအဖြူလေးတွေကိုမွေးထားမွေးထားတော့အဲ့ဒီမှာစမ်းတော့မယ်ဆိုတော့ဘာစမ်းရတာလဲဆိုတော့သူစမ်းရတယ်ဆိုတော့လောင်ကြိုင်လေးတစ်ခုရှိတယ်အဲ့လောင်ကြိုင်လေးတွေမှာအောက်မှာခလုတ်ကလေးတစ်ခုရှိတယ်အဲ့ဒီဟာအပေါ်ကဘာနဲ့ဆက်တော့အပေါ်က cheese ပေါ့ဟိုဒိန်ငယ်လေးတွေပေါ့အတုံးလေးတွေထည့်ထားတဲ့ဟာနဲ့ဆက်ထားတယ်အဲ့ဒီ cheese ကိုခုနကထည့်ထားတော့အဲ့ဒီခလုတ်ကလေးကိုတွားပြီးနင်းမိရင်အဲ့ဒီခုနကပြောတဲ့ cheese အတုံးလေးကကျသွားတယ်အဲ့ဒါလောက်ထားတယ်အဲ့တော့လက်ဘွားလို့ခေါ်တယ်အဲ့ဒီလက်ဘွားဆိုတာခုနကပြောခုနကပြောဓာတ်ခွဲကစောင့်တဲ့လူကိုလက်ထိုးထားတယ်တပိလီပါလီတိုက်ထားတယ်ပြေးထားတယ်ဘောဆိုအဲ့ကြွက်ကိုအငတ်ထားဖို့လို့ညမကြွေးပဲနဲ့ထားဖို့လို့ဒီမို့ပုံမှန်ကြွေးတဲ့ဆိုငတ်နေအောင်ထားလဲထားပြီးတော့မှနောက်တတိယစပ်ပြီးတော့မှဘယ်လိုလုပ်ရလဲဆိုတော့ဒီဘောလေးနည်းနည်းရှင်းအောင်ပြောပြမယ်နော်စိတ်ရှိလက်ရှိနားထောင်တော့အဲ့ဒီမှာလူတို့မှကြွက်ကိုကြွက်ကငတ်နေတော့အဲ့ဒီတောင်ကြီးနဲ့လဲထည့်လဲဆိုင်ရကြွက်ကအဲ့ဒီမှာဘာလဲဆိုတောင်ကြီးမြောက်ပြီးပြီးတော့ဟာဒိန်ငယ်အနံ့ကလည်းရနေတယ်စားလည်းမစားဘူးကျက်ကစိတ်ကြီးတောင်ပြေးမြောက်ပြေးပြေးငါနဲ့ပြုံးနေဆိုအဲ့ခလုတ်နေမနေတော့ချီအတုံးလေးကကြွားတယ်ကြားလာအဲ့တုန်းကစားဟာအဲ့မှာသူ့ကိုဗေနမီနဲ့ဗေနဆက်ကရှိတဲ့ခါမှာပထမဆုံးစပြီးတော့ဒိငယ်ခလုတ်ကိုနင်းမိတယ်နောက်တစ်ခါကျက်ကပြေးပြေးနေဟာနင်းမိပြန်တော့တစ်ခါကြားတယ်နင်းမိတယ်ဟောဘာမှမသိတော့အကျိုးကဘာရလာလဲဒိငယ်ကြားလာအကျိုးရနေအကျောင်းကမတွေ့ဘူးတော့ကျက်အဲ့ဒီနောက်သမီးကြတဲ့ခါမှာဟာနင်းမိနင်းမိလား၄၅၆ခါဆယ်ခါလောက်နင်းမိတဲ့ခါကျတော့ဟာဒါနင်းလို့ရှိကြတယ်ဆိုတော့ကြွက်ကသိကြတယ်ဗျာသိတော့မှအဲ့ဒါနင်းလိုက်မစားလိုက်နင်းလိုက်စားလိုက်အဲ့မှာပြီးတော့လာအဲ့တော့ဘယ်နှကြိမ်မြောက်မှာတွေ့တယ်ဆိုတော့အဲ့ဒီဥစ္စာစိတ်ပညာအရမှတ်တမ်းတင်ထားတဲ့ဥစ္စာသူတို့ရဲ့ဇရမ်းပဲပြောချင်တာကတိရစ္ဆာန်ကအကျိုးကြောင့်မသိဘူးလားသိတယ်ဒါပေမဲ့လူလောက်များများမသိကောင်းပြီဆက်ကြအောင်ပညာသင်တယ်ဆိုပါလေဟောပြဿနာပေါ်လာပြီပညာသင်တယ်ဆိုတဲ့ဥစ္စာမှာဘာလဲဒါဖြင့်တိရစ္ဆာန်မှာရော education လို့ခေါ်တဲ့ animal education ခေါ်တယ်တိရစ္ဆာန်ပညာကြီးမရှိဘူးလားဟာရှိတယ်ဆိုလို့ဥပမာဆိုတော့ကြောင်လေးတွေနဲ့ကြောင်မကြီးတွေနဲ့ကစားတာခင်ဗျားတို့တွေ့ဘူးလိမ့်မယ်ကြည့်လိုက်လို့ရှိရင်ကစားနေတယ်လို့ထင်တယ်မဟုတ်ဘူးငါသားဟောဒီမှာလက်သေးဒီလိုထားတယ်အမိကိုဒီပြောတယ်ဟောလို့ချောင်းရတယ်ဟောလို့ခုံအိုးရတယ်ဆိုတာကြောင်မကြီးနဲ့ကြောင်လေးနဲ့သားလေးနဲ့ထွေးကနေလုံးကနေသွားဥလိုက်သူတို့ချင်းလုံးထွေးပြီးသွားလိုက်ပြီးတော့ပြန်ခွာသွားလိုက်ပြန်ချောင်းလိုက်ချောင်းနေဆိုတော့မမြင်အောင်ချောင်းရတာဟာမြင်အောင်ချောင်းဘာရိုက်ခါမှာပေါ့ဟုတ်လားဒါပဲကြောင်မကြီးနဲ့ကြောင်လေးကမြင်အောင်ချောင်းတယ်ဘာလို့ဆိုသူကပညာသင်ပြီးနေတာသူမြင်အောင်ပြတယ်သားကမြင်အောင်ပြတယ်ချောင်းဖို့ချောင်းနေကောင်းပြီပြည့်တဲ့ခါကျတော့မှဒီခါတည်းကြောက်ကြွတဲ့ကောင်ဖမ်းလာကြောင်မကြီးရကြော့စားစားခေါင်းကစားစားဟဲ့ကောင်ရအမီးကသွားစားတဲ့ခါကျဟိုကမသိမချင်းပြီးလို့လှည့်ခဲ့လိုက်ချင်းနေ့နှာခေါင်းပဲ့သွားမှာပေါ့ခေါင်းကစားဟာအဲပြရတာနေ့နေ့ပညာကြီးလားသူတို့လည်းပဲနောက်ကျတော့ဒီခါတည်းအာဩဇာကောင်တဲ့ဥစ္စာတွေကဒင်ကြီးငှက်လို့ပါဆိုသိအောင်ဖို့ကောင်းတယ်ဒင်ကြီးငှက်ဒီပါဒီဆိုလို့ရှိရင်ဟိုခမားတို့ဒီကြောက်ပရောင်းတို့ပါတို့တော့ဘိုက်ဆိုတွေ့ဘူးလိမ့်မယ်ကျွန်တော်ရန်ကုန်မှာတော့မတွေ့ရတော့ဒင်ကြီးငှက်ဒီပါဒီဆိုဒီကောင်ကတော်တော်အောင်ဖို့ကောင်းတယ်တော့လေထဲမှာပြန်ပြီးတော့ရေထဲကငါဖန်းစားတယ်တော့ဟာသိအောင်ဖို့ကောင်းတယ်ကောင်းဒီကောင်ရဲ့ပညာပေါ့သေးသေးမထင်ဘူးကျွန်တော်တို့မလွယ်ဘူးလူတွေမလွယ်ဘူးသူအဲ့ဒီလုတ်တယ်ဆိုလုတ်တယ်ဆိုဒင်ကြီးငှက်အပြန်တင်တယ်မတင်မြန်မာတခါတည်းငါးတွေဖန်းလာတယ်ဖန်လာပြီးတော့အတိုက်ထဲမှာငါးတွေကိုခွန့်တယ်ခွန့်ကလေးကစပြီးရော့ခေါင်းမက်ကစမျိုးမှတ်ထားဟာအဲ့လိုသင်သွားတာခေါင်းကခေါင်းမက်ကငါးကိုခေါင်းမက်ကစမမျိုးပဲနဲ့အမိဘက်ကမျိုးရင်သူ့တော်ကလည်းဝင်းထောက်တယ်ဟာအဲ့ဒီကစသင်ရတာပြီးတော့အပြန်သင်ဒါကြောင့်မလို့အဲ့ဒီညက်ဒီထဲမှာဒင်းကြီးငဲ့တို့ဝင်းဘူးအဲ့ဒီညက်ဒီချုပ်ညက်ဒီသိန်းတို့သိန်းစုံတို့ဟာဘာလို့အဲ့လိုလေကျိုးသိမ့်တို့အဲ့ကောင်တွေအများဆုံးပဲလေထဲမှာပြန်နေလေထဲမှာပြန်နေရတဲ့ဆောင်မှာခင်ဗျားတို့တွေ့ဘူးလိမ့်မယ်ပရိဆိုအောက်ထုတ်စလဲအာပြန်ထုတ်ကြလိုက်ဟာပြီးတော့မှလေထဲမှာရင်ဒီလိုအတောင်ခတ်ပြီးတော့ဟ
ha ni ya ma yue bai ne a taw kha ni le lou na twi bu le me a lo so ha di nge ka gamin yo tha ga ya a lo twa chin ne a ni na a chou bu de ma tu sa da mi shi de twi la a mi ho lo bian ne ho lo bian de de twi la ho ri ma a taw kha bi le de ma ya na twi la nga da lo lu le lou de helicopter so a mi ya yi yin ne hi hi a la lou ni ga အဲ့လိုအပြန်တက်ပြီဆိုတဲ့ခါကျမှအဲ့ကောင်နေခေါ်သွားခေါ်သွားပြီးတော့မှဘာလို့လဲဆိုရေပေါ်မိုးပြီးတော့နေတိတ်ခိုင်းရေပေါ်တိတ်ခိုင်းမဟုတ်ဘူးခိုင်းတိတ်ခိုင်းကြီးကတခါလေရေပေါ်မှာမိုးပြီးတော့ရေပေါ်မှာပြန်နေတဲ့တိတ်ခိုင်းအဲ့ဒီခိုင်းမှာအကိုလုံးတခါလေအဲ့ဒီသားသမီးတွေအကိုလုံးတသီမတ်စင်မတိတ်နှိတ်သုံးအဲ့ဒါတော့မဆိုးဘူးပေါ့လေမေယာကြည့်နေမေယိုကြည့်နေသားဟိုကငါးတကောင်ကရေထဲမှာအပေါ်ရန်လေးရှက်ပြီးကူလာတော့မေယာပြေးတယ်ပြီးတော့ကွီးလို့ဆင်းနေပြီတော့မှအဲ့အတောင်နဲ့ဂျီကိုပြန်လို့ခတ်တယ်ပြီတော့ငါ့ကိုတုတ်လာရဲ့ပြီးတော့မှသူတို့ကြီးတော့ဟာအမေဒီလိုဖမ်းကြည့်ရပါလားစသည်ရတာတရက်နေ့ရက်သုံးရက်အဲ့လိုကြည့်တယ်နော်ကြွေးပြီးတဲ့ပြီးကြတော့မှနောက်ကြတော့မှတနေ့ကြတော့မေးရပါလို့ဆိုတော့ခွီးဆိုတခါတော့အတောင်ခတ်ပြီးတော့အောက်ကငါ့ကိုဖမ်းတုတ်လိုက်တယ်တုတ်လိုက်ပြီးတော့သူကမေးရမကြွေးဘူးဟိုကောင်နဲ့ပါးစပ်ပြနေအာအော်ပြီးတော့တခါတောင်းနေတာကြွေးဘူးအဲ့ဒီငါ့ကိုခါနေကိန်းနဲ့ခေါင်းနဲ့တိတ်ကိန်းနဲ့ဖန်ဖန်ဆိုနေချက်တော့ငါ့ကိုခေါင်းနဲ့ခေါင်းနဲ့တိတ်ကိန်းနဲ့ရိုက်လိုက်ပြီးတော့မှရေထဲပြန်ထွက်ပြီဟာအမေပဲနဲ့လွတ်လိုက်ပါလိမ့်မယ်အဲ့ဒီမှာမှဟိုငါကမူးတော့ရေကရုတ်တရက်မကူးနိုင်ခေါင်းနဲ့တိတ်ကိန်းနဲ့ရိုက်ထားတော့အဲ့ကြတော့မှတတိအကောင်ဆုံးငှက်ကအဲ့သမီးဒါခလေးကဟိုငှက်ငင်းငယ်ရပါလိပြီးဆုံးတစ်ခါတုတ်ကခေါင်းကမူးနေငါ့ကိုတုတ်စားตุ๊ดซ่าတော့จันเน่กုံฮ่าว่านาระกว่างาหมูไล่กูฮะไอ้นี่เตเบียไรจีดาเอจูเคชั่นโพซูนี่บาดิจ่ารอโหตึ้งนี่บาดิอ่ะไอ้นี่เตปูเปลี่ยนท่านเนตรุจ่ารอไอ้งาโหไอ้ညက်ดิแง่ๆชินพานน่ะตรุอ่ะโหอ่ะแง่ตูอ่ะแลแง่ตูอ่ะแลอะตองเนกูก็แลอะตองเนแง่ๆชินพานล่ะล้วยได้กิจกรรมหมดเลยไอ้ล่ะเปลี่ยนไล่พานพ้าပြီးတော့มายูပြီးတော့มาตะคาเรบะลุลุจุยเลยซอไม่เอผิดแต่ตูอ่ะมิเยတခါတော့ဟိုးတဲ့အမြင်ကြီးပြန်တက်သွားတယ်။သားအလေကဖေးရအောင်ကသားအလေကအဲ့မှာလေထဲမှာပြစ်ချတယ်။ပြစ်ချလိုက်တဲ့အဲ့ကဲကိုဖမ်းထားတာ။မဖမ်းနိုင်လို့လွတ်သွားရင်ဖေးရအောင်ကဖမ်းထားတယ်။အဲ့ကဲကိုတုတ်ထားတယ်။တုတ်ပြီးတော့မှပြန်တက်မရအောင်သားအလေကအဲ့ဒီနေ့လုံးအဲ့ဒါမရမရှိမစားနဲ့တော့မင်းတို့လူတွေမှာအဲ့လောက်အပြစ်မပြုဘူး။စားမွေးကြတယ်ဆိုရင်ကောင်းကစားကြိုးစားပါညာနဲ့ပြောစားမွေးကြသွားတော့ငါစောကြီးကပြောတာပဲဟင်ခုမှစာကြစာမွေးကြတော့ငိုးမနေနဲ့ဒီကောင်းမှနှစ်ချီတွေငါမလျှော်တော့လာသမင်းစားဟာညာတယ်လူတော့မညာဘူးတိရစ္ဆာန်လောကရဲ့ပညာရဲ့ပိုးပြင်းထန်တယ်အဲ့ဒါကြောင့်ပညာသင်တယ်ဆိုတဲ့ဥစ္စာဟာအကုန်လုံးပြောလိုက်ရင်ချုပ်ပြောလိုက်ရင်အတွေ့အကြုံနဲ့အတွေ့အကြံကိုလက်ဆင့်ကမ်းတာပဲဒါပဲချုပ်လိုက်တဲ့ခါကျတော့ပညာဆိုတာဒီအကြောင်းကိုသိခြင်းปัญญาตื่นไปเลยสรอกอตุ่ยจုံเนี่ยอตุ่ยจันทร์ปัญญาตริฐานเนาะอตุ่ยจုံเนี่ยอตุ่ยจันทร์ကို lesson กันไปใช่มั้ยไอ้นี่ห่าမျိုးมาดูดินชื่อล่ะสมมุตริษันเนี่ยอย่างที่อย่างชื่อเลยสอดาပြောจินน่ะก้าวมั้ยหลูจ้ะတော့ไอ้อตุ่ยจုံเนี่ยอตุ่ยจันทร์ကိုเบลุ lesson กันเลยสกาเนี่ย lesson กันล่ะพาจังเลยสอหลูอ่ะสกาပြောได้สกาชื่อတိရစ္ဆာန်မှာမရှိပါရှိတယ်ဒီမှာခွေးဆိုလို့ရင်တခင်လာလို့ဟောင်းနာတစ်မျိုးဟောင်းနာတော့ဟောင်းနာပဲပျော်လို့ဟောင်းနာတစ်မျိုးမွေတွေ့လို့ဟောင်းနာတစ်မျိုးဟုတ်လားလူစိမ့်လာလို့ဟောင်းနာတစ်မျိုးတခင်တွေ့လို့ဟောင်းနာပဲခွေးမှာစကား6ခွလောက်ရှိအဲ့ဟောင်းနီးဟောင်းနာတယ်ပြောတာကဥရာမပါသေးဘူးအဲ့တော့ကြီးကန်းဆိုလို့ရှိရင်အဲ့မြို့ကြီးကန်းကစကား6ခွလောက်ရှိတယ်လို့ဆိုတယ်တောကြီးကန်းက3ခွလောက်ပဲရှိတယ်လို့ပြောတယ်အာအာဆိုရန်သူမြင်လို့ဟောတာပါညာမထားလိုက်ပါလားသူတို့ဒါပဲဘာလို့သူတို့မှစကားပြောအင်္ဂါမပါဘူးပစ္စည်းမပါထံကြိုင်းလို့ခေါ်တာပေါ့အဲ့ထံကြိုင်းမပါဒါကြောင့်လူကစကားပြောတတ်တယ်စကားပြောတတ်တော့စပြီးတော့ခလေးပေါက်စားကြတယ်တင်းပေးလိုက်တယ်ဆိုတာတင်းလိုက်ကြတယ်ကဒီခါလေးကိုဟဲ့အဲ့အစွန်းတော့မသွားနဲ့ကြကြဟဲ့ဒါဟဲ့မကိုင်းနဲ့တော့ရှာရှာတင်းပေးသွားတယ်ဟဲ့ကောင်လေးမလုံနဲ့ဆိုသိမ့်ပြီးသွားတယ်ခလေးက
ไอ้คริสโซเรอุษาမျိုးปฐมสาเซเนี่ยบ้ามาตัดทําบ่อดุดุตริษันเนี่ยตูเนี่ยอดุดุเว้ยบ้ามาตูมาบ่ลูกอ่ะไอ้หลูပြောตัวได้ขาจ้ามาตื้นๆปี้ตัวတော့มา तू อ่ะย่ายาตัวละไอ้หลูตื้นปี้ได้อุษากูสกาเนี่ยตื้นปี้ตัวละไอ้จ้ะตริษันเนี่ยลูกอ่ะปูပြီးတော့အတွေ့အကြုံလက်ဆိုင်ကင်းကြီးမှာပိုးမြန်လာအခုဆိုပါတော့စကားဆိုတဲ့ဥစ္စာကျွန်တော်ပြောမယ်နော်တော်အားဟုတ်ကောင်းတယ်ကျွန်တော်ပြန်ပြီးသူရှင်ဥမာဆိုတော့ခုနှစ်ခါမှာကျွန်တော်မီးဆိုတော့ခုနဟာမီးဆိုတော့မီးဆိုတဲ့ဥစ္စာခင်ဗျအတနာမဲကြည့်တာဒါကျုပ်တို့မျက်စိမှာမီးလို့ဟောလာတယ်ဗျမျက်စိလည်းမီးကိုသွားမြင်နေနော်ပြန်ဆန်းစားကြည့်စကားကဟာအားဟုတ်သိကောင်းတာမီးဆိုရတယ်ဗျာဟာမီးကိုတမ်းမြင်တာဟာမီးလို့ခေါ်လိုက်တာဗျာဟာဘယ်ကဘယ်နေရာဟာတမ်းဖြစ်တာအေးငါရေလေးတစ်ခွက်ပေးစမ်းကွာလို့ပြောလိုက်မှာဆိုရေလို့ပြောလိုက်လို့ရှိရင်ခန့်ရေကိုတမ်းမြင်တယ်ရေကပစ္စည်းမရှိဘူးပစ္စည်းဒီနေရာမှာမရှိဘူးဒါမှလို့အေးရေလို့ပြောတယ်ဗျာအေးရေကိုတမ်းမြင်တယ်ခန့်သိအောင်ဘုကောင်းတာကျွန်တော်ကအဲ့ဒါဒီကတခါဒီကယူတယ်လို့ပြောချင်လဲပြောပေါ်ဗျာကျွန်တော်တကယ်အောင်ဟောတာတခါသိသိသိပြီးအောင်ဟောတာဥပမာဆိုတော့ကျွန်တော်ခုဘောင်းမိနေဝင်တယ်ဘောင်းမိနေဝင်တယ်ကျွန်တော်ပစိုးလဲလဲမလဲကျွန်တော်ပစိုးဆိုရရှင်ခင်ဗျာပစိုးမျက်စိနဲ့မြင်ဟုတ်လားဟာတိတ်အောင်ဝဒီစကားဆိုအတန်ဒီအတန်ကတစ်ခုတစ်ခုသောပစ္စည်းကိုကိုစားပြုနေနေဆိုတော့ဒဇင်းစိတ်တွေ့ကြည့်ဒဇင်းစိတ်အောင်ဖို့ကောင်းတာအဲ့ဒီတည်းအောင်အောင်ဖို့လို့ကောင်းတာပြောမယ်ကျွန်တော်ဘယ်သူမှလည်းခုနှစ်ရှိမသိတဲ့ခရောင်ကရန်ဖြစ်နေနိဗ္ဗာန်ဆိုဘာမှမသိဘဲနဲ့သိနေအကန်နိဗ္ဗာန်ဆိုဘာလဲပြောစမ်းပါဆိုကျွန်တော်ဘုရားပါတာသိလားဟာသိတယ်ဘာလို့ပြောတာဆိုပြောဖို့မပြောတတ်တာပြောချင်နေဒီကကျွန်တော်တို့မသိတဲ့ဥစ္စာကိုလည်း तू อ่ะအတန်နဲ့ပြောလို့ရတဲ့ဥစ္စာအဲ့စကားပဲဘာသာစကားသိအောင်ဖို့ကောင်းတယ်အဲ့တော့ကျွန်တော်တို့ဘာသာစကားနဲ့ခဏကအတွေ့အကြုံအတွေ့အကြံကိုလက်ဆင့်ခံပေးခြင်းကိုပညာသင်ပေးခြင်းလို့ခေါ်တယ်နောက်ကြတော့အဲ့ဒီဟာအတန်နဲ့တွေမကပဲနဲ့ဒီကိတ္တနဲ့သွားမယ်ဆိုပြီးတော့ပြောလာတဲ့ခါကျဒီစာဆိုတဲ့အခေယပေါ်လာတာစာဆိုတဲ့အခေယအဲ့ဒီမှာပေါ်လာတာအဲ့ဒီစာကိုခါတာအဲ့ဒီမင်းအဲ့ဒီစာကိုပါဆိုအတန်ထွက်ရလိုက်ရင်အတန်ဖြစ်သွားပြီဖတ်လိုက်လို့ရှိရင်အတန်ပြီးနေပြီဟုတ်လားအဲ့တော့ကျွန်တော်ပြောနေတာခုကျွန်တော်ဒီမှာလာဆော့ပြောတယ်ထားပါတော့ကျွန်တော်နေ့ပြင်ကဆိုကျွန်တော်ခီးဆက်ရတော့ကျတဲ့ဒီနေ့လုံးခြိုင်ပြီးတော့ဥအောင်သင်ပြောစမ်းပါဆိုတော့ပြောဘယ်သူပြောနိုင်လဲမိဘရောပြောနိုင်လားဆရာရောပြောနိုင်ဘယ်သူမှမပြောနိုင်ဘူးဒါမဲ့ဘယ်တော့မှအာမနာရတဲ့ဥစ္စာခုနကအခေယနဲ့ရေးထားတဲ့စာဥပဲဒါပဲဒါကြောင့်ပြောရတယ်စာဖတ်တယ်ဆိုအဲလူငယ်တွေကမင်းတို့စာဖတ်ပါလို့ငါပြောတဲ့အထိပယ်ပါလဲဆိုတော့အဲ့ဒီစာဖတ်တဲ့ဥစ္စာတွေတဝါသူရဲ့အတွေ့အကြုံအတွေ့အကြံကိုရနိုင်တဲ့စာအုပ်တို့ဖတ်အဲ့ဒီဥစ္စာကိုဖတ်လေလေဖတ်လေလေအကျိုးရှိလေပဲအဲ့တော့ကောင်းပြီခုနကယတစာပေဆိုတာရှိတယ်ငါအရင်ကယတစာပေဆိုတာသိပြောလေရှိပါတယ်ဟုတ်အရင်တော့ကခုကျတော့အဲ့ယတစာပေပြောချင်စိတ်လေနည်းနည်းကုံသွားလို့မပြောတော့ဘူးပေါ့လေအကျိုးရှိတဲ့ဥစ္စာတော့ပဲပြောတယ်ယတစာပေဆိုတဲ့ဥစ္စာကအများကြီးပြောခဲ့ပါတယ်ဒီဥစ္စာနဲ့ပတ်သက်ယတစာပါလေနောက်ပြီးတော့ဒါဒီပြောချင်လို့ရှိရင်ဥမာဆိုကြပါစို့ဒီယတစာပေမှာမုံမှန်ပြီးတော့ရေးတဲ့ဥစ္စာတွေငါကိုစာအုပ်ထဲမှာတော့ထည့်ရေးလို့ဟိုတနေ့မှာကလေးမလေးကမြတ်ဝတိယကော်မလေးကအင်တာဗျူးလာလို့ပြီးတော့မေးသေးတယ်။ငါငယ်ငယ်တုန်းကယူသားစာရေးတာသိကောင်းခဲ့တယ်ဆိုတော့ကြောင့်ငါအဲ့ဒီမှာထည့်ရေးတာကိုယူသားစာအငားရေးတဲ့နေရာမှာအစ်ပတ်တော့ဟာရေးရတော့တောင်ရေးမြောက်ရေးတဲ့ယူသားစာရေးခဲ့တော့ဥပမာဆိုတော့ဆိုရပါတော့ရည်သားသားရည်တဲ့ဥစ္စာဟာလောကကြီးမှာကောင်းငင်မှာလူတွေဟာကောင်းငင်ကကျယ်ပွင့်တွေကိုမြင်တယ်အဲ့ကျယ်တွေကိုလူချင်းကြတယ်ကောင်းငင်ကလာမင်းကြီးကိုတွေ့တယ်လာမင်းကြီးကိုမဲမောကြတယ်ဒါမှနောက်ဆုံးမိကြတော့မြေကြီးတဲ့အထွတ်တဲ့စိတ်ကလေးကြောက်လေးနဲ့ပဲကျင်းနေရတာပဲအဲ့လိုပဲကိုဟာမင်းရဲ့အစတဲ့မှာကိုမဲမောတယ်မင်းရဲ့အစတဲ့မှာနင်းမျောတယ်ဒါမှကိုဟာမင်းရဲ့အချစ်ကိုမရနိုင်ဘူးဆိုတော့ကြည့်ပါတယ်ဒါမှလို့လူတွေအားလုံးရတော့ဒါလည်းရတာပဲမြည်တဲ့စိတ်နဲ့ကြောက်နေကျင်းရတယ်။ဒါလည်းမင်းရဲ့အစမုံမမောရလို့လေကျဒါဒါမျိုးတွေပေါ်လျှောက်ပြီးရေးကြတယ်အများကြီး။ချက်ပုံကြီးပဲဟုတ်လား။အများကြီးပေါ်ရေးတာဆက်နားထောင်နေနေတာ
တကယ်ပြောတာပါကြီးစားတာတွေအများကြီးရေးခဲ့တာပဲတယောက်ဆိုလို့ရှိရင်ကရေးပေးတယ်ဆိုတာရေးပေးတယ်လဲစွန်တယ်ကြီးစားတာနှုတ်ကတော့မျိုးမျိုးပေါ့လေလက်ဖေးတစ်ခွက်တို့ရုပ်ကျင်တဝဲတို့ဟိုင်းသွားမှတဝဲတို့ခုနကပြောတဲ့ဘီယာတို့ဘီယာတပလင်းတို့ပါတော့အဲ့ဒါတွေကအမျိုးမျိုးရေးခဲ့တာစွန်လဲစွန်တယ်အဲ့အမျိုးသမီးတယောက်ပဲမစွန်တာကသိအဲ့ကျောင်းလာပြီးတော့သူကအဲ့ဒီကောင်ပြန်ကိုမကြိုက်ဘူးရာဟာအဲ့ဒီဟာငါလည်းမချင်မဲဖြစ်နောက်ကျဆိုင်ရေးဆရာဖြစ်နေစာပေဟောပြောပွဲထွက်တော့ဟိုးမျိုးဝကျုံကိုပဲဟာကိုရောတေးချသွားပါမသိမရှိတော့ပါဘူးသူကကျောင်းဆရာမကြီးဖြစ်နေသွားတွေ့တွေ့တဲ့ခါကျသွားစာပေကိုမတည်သေးပါဘာနဲ့ခါကျအဲ့ဒီမှာလာပြီးတော့ကောင်းနေကြီးတဲ့သာသမီတွေဟောတဲ့လက်လွတ်ပြီလားဟုတ်တယ်လွတ်ပြီလို့ကြီးကြပါပြီလို့ပြောတယ်ကောင်းနေကြီးတယ်ဆိုလူရှင်းနေရှင်းကြမှာကတ်လာပြီးတော့ကောင်းလေးကြီးအဲ့တော့ကဘသူ့ကိုပေါ့လေကြီးသားသားရေးပြီးတာတော်ရေးပြီးနာပေါ့လားဟာဗျာလို့ခင်ဗျားလည်းခုမှပြောနေပြန်ပြီဆိုဟုတ်ဘူးတော့လေကျုပ်ကကြိုက်လို့ကိုကြိုက်လို့မရတာတဲ့အဲ့လူကိုကြိုက်လို့ကိုမရတာကျုပ်ကစာရီကတော့သိကြိုက်တာတော်ရေးပြီးနေမှလည်းသိတယ်ကျုပ်အဲ့ဒီစာရီသိတဲ့တော်တော်ကတော့ဇောင်းတွေချခိုက်တယ်ဆိုတော့အမေကမိရှုပ်ပြင်းမဲ့လှုပ်တော့ကျုပ်အဲ့စာရီကရောမျောသိမ့်ထားတယ်ခုလည်းဒီရှိတယ်တော်ပြန်ဖောက်အောင်မလားတဲ့မိတော့ဟာဆက်စပ်ပါတော့ဗျာဆိုငါမှာအဲ့မှာပြီးတဲ့ပြီးတာမှာဒီဘက်ထွက်လာတယ်ဒါကြီးငါပိုးရင်ရပါဆိုတော့ငါမှာတတိယကိုအရွယ်ကြီးစတုထဝေဒနာဖြစ်နေပြီဒါကတော့ခုပြောနေတာအဲ့ဒီဟာမျိုးတွေပြောခဲ့ရတယ်ဆိုအင်မတန်ပျော်မွေ့တယ်ကြည်နူးတယ်စဉ်းစားကြမှာမဟုတ်အဲ့လိုပေါ့ပြောစရာတွေပါတယ်အဲ့ရတ္တာအကြောင်းကိုပြောစိတ်ပျော်စရာကောင်းတယ်ဒါမဲ့ဒီလေးကြတော့အဲ့ရမျိုးတွေပြောတာဖြင့်ခေါင်းကပြောခဲ့တယ်ပါလဲဆိုခေါင်းဒီစဉ်းစားကြရင်ပြောခြင်းနဲ့စိတ်ပေါ်လာဒါကြောင့်မလို့ဒီနေ့မင်းတို့ကြောက်ကြောင်းကလူငယ်တွေအတွက်စဉ်းစားဖို့ဥစ္စာတွေတက်ကိုငါဖိပြောတာနည်းနည်းဟုတ်ခေါင်းကစောစောမှအစာပိုင်းမှာပြောလူတွေကစဉ်းစားမလားသိမလားဆိုမစဉ်းစားပဲသိတာများတယ်ဆိုတော့တကယ်ပြောတာစဉ်းစားရတယ်ခေါင်းကအုံနောက်ကြောင်းကြောက်ရတယ်ဆိုတော့တကယ်စဉ်းစားပါအခုဖြစ်နေတဲ့ဥစ္စာကဘာဖြစ်နေဆိုတော့ပညာရေးစနစ်ကအစဟိုကျောင်းသွားအပ်တာဆိုဆရာမဆိုသူ့ကြည့်ရှင်တက်လို့ရှင်အောင်းနေအဲ့ဒါမျိုးတွေပါဒီဖြစ်နေတော့စိတ်ကြည့်ဖို့ကောင်းတယ်အဲ့တော့ခလေးတွေကလည်းပဲနဲ့ဆိုတော့ကျောင်းကတက်အဲ့ဒီဟာကျောင်းကဆရာမပေးတယ်ဆရာပေးလိုက်ဆိုတော့အလွတ်ကျက်ပြီးတော့တခါအဲ့ဒီဆိုဖြီးဖြီးလိုက်လို့ရှင်အောင်းတာပဲအဲ့တော့ကျက်ပြီးတော့အောင်းလာတဲ့ခါကျဘာဖြစ်လဲဆိုတော့ဟိုကျက်ဆယ်တန်းကြီးဖြစ်တယ်နောက်ကျတော့နည်းနည်းပါပြီးတော့အဲ့ဒီကနေကျက်ပြီးအောင်းလာတယ်ကျက်ကသူရောက်အဲ့ကျက်ကတူမှလည်းနည်းနည်းပိုကျက်တယ်ကွာအမှတ်ကောင်းတော့ကျက်မှုကျက်ကတူအကုန်လုံးတပီလုံးကျက်ဖြစ်နေဒါကြောင့်မလို့စဉ်းစားဖို့ဥစ္စာကိုငါဖိပြီးတော့ပြောနေတာခဏငါပြောရအောင်အဲ့တော့လူနဲ့တရိစ္ဆာန်နဲ့ကွာတဲ့ဆောင်မှာသုံးမျိုးရှိတယ်လူကဘယ်တရိစ္ဆာန်နဲ့မဆိုသွားတဲ့ဥစ္စာအသိပညာကျိုးကျောင်းဆင်ခြင်မှုပညာရဲ့နောက်တစ်ခုကကိုခြင်းတရားကိုခြင်းတရားတရိစ္ဆာန်မှာမရှိဘူးကိုခြင်းတရားကြားတဲ့ကောင်ကသမီးတကောင်တွေ့ရဆိုကြိုက်စားရတာไคซ่าซ้าပြီးတော့သူဘိုက်ပြီးထသွားထားပြီးခဲ့ကျန်နေတော့ကြီးဆွဲဆွဲလရထူးထူးသူကိစ္စမဟုတ်တော့လက်မကြည့်တော့အဲလူတစ်မျိုးပဲဗျအဲကိုစားလို့ဝါရတယ်လေသူများစားတာမကြိုက်ဘူးအဲ့တော့ခေါင်းကပြောကိုကျင်တရားကိုကျင်တရားဆိုတာဘာလဲဆိုလဲဒီခါကျတော့ဒီပလေတိုပြောလို့ရှိရင် not to hurt others တဘာသူကိုမထိခိုက်စေတဲ့ဥစ္စာကကိုကျင်တရားထဲမှာအကောင်းဆုံးပဲ။သူ့များကိုမထိခိုက်စေနဲ့။သူ့ပစ္စည်းကိုပစ္စည်းတိရစ္ဆာန်မှာသူ့ပစ္စည်းကိုပစ္စည်းမရှိဘူး။ကိုပိုင်နဲ့သူ့ပိုင်နဲ့ဆိုတာမရှိဘူး။ဒါမှလူမှအဲ့ဒီတရားရှိတာ။ကိုကျင်တရားမိမိကြည့်ဖို့တော့အကြောင်းကြောင့်တဘာသူကိုမထိခိုက်စေတဲ့ဥစ္စာကကိုကျင်တရားပဲဒါပဲ။ငါးပါးသီလကိုကျင့်ရခြင်းအဲ့ဒါပဲအကုန်လုံးချုပ်လိုက်ခြင်းမိမိကြည့်ဖို့တော့အကြောင်းကြောင့်တဘာသူကထိခိုက်နေနိုင်ခြင်းမဖြစ်အောင်လုပ်တဲ့ဥစ္စာကိုကျင်တရားပဲ။အရေးကြီးဆုံးဒါပဲဒါမှအဲ့ဒီကဘယ်ပုံမှာအခြေခံဆိုတော့မေတ္တာပုံမှာအခြေခံဒါဒီရှောက်မပြောတော့ဘာသာရေးရောက်သွားလိမ့်မယ်အဲ့ဒါကျိုးကျောင်းဆင်ခြင်မှုမှာဒါတဲ့နောက်တစ်ခုကကိုကျင့်တရားမှာဒါနောက်တစ်ချက်ကအစာပဓမ္မထာရှင်မျက်နှူးခြင်းဟောအစာပလူကအဲ့ဒီအစာပကိုကြိုက်ကိုကြိုက်တာဘယ်လိုဘာမှကိုမသိမဲ့လူကအဲ့ဓမ္မထာအတန်အလှရောရုပ်အလှရောသဘင်အလှရောဒီသဘင်တဲပကြည့်ပါလားဒီမဲ့သဘင်လေးဆိုလို့ရှိရင်ဒုစွလည်းသဘင်လေးဒါကမိန်းကလေးတွေဆိုတဲ့ခုကောင်မလေးတွေသူတို့သဘင်လေးလောက်အောင်လောက်ဆရာပဲနောက်ကြတော့အဝိဇ္ဇာအဲ့ဒီမှာမှပြောလိုက်အောင်မှာစကားကြုံလို့ပါ
သူက primary and secondary ခေါ်တယ်ဗရာဏနဲ့ဟိုတာမင်းညနဲ့လွယ်ရတဲ့ဥစ္စာဟာလူကဒီဝိတဲ့ဥစ္စာကြီးပါလားတို့ဘောင်းမီဝိတဲ့ဖြစ်စီအိမ်ကြီးဝိတဲ့လုံကြီးဝိတဲ့ဖြစ်စီဟာခေါင်းကြီးတွေလို့ပေါ့ဟုတ်လားဒီဟောဒီသင်္ကန်းဝင်ငါယုံရင်းမီတဲ့ခေါင်းကြီးတွေမှာလဲသင်္ကန်းတွေကိုယုံနေဆိုငါဘာယုံဆိုငါဟာလှစေခြင်းကမဟုတ်ဘူးငါရဲ့ဒီကုန်းကအချမ်းအေးအပူကိုဟောစီဝရံပေါ့လေစီဝရံဒီတေဝမီးပေါ့ငါဒီသင်္ကန်းကိုယုံနေဥစ္စာဟာတဲ့ပိဿခဏလို့ခေါ်တဲ့ဒီသင်္ကန်းကိုယုံရင်းဟာတဲ့ငါဟာဒီသောက်ကိုလည်းမဟုတ်ဘူးအပူအေးကိုလုံယုံရင်းကြီးငါလည်းကောင်းတယ်အချက်ကြောက်ကိုဖုံးလို့စေခြင်းကလည်းကောင်းဒီသင်္ကန်းကိုငါဝတ်ပါဤဆိုတော့အဲ့လိုသင်္ကန်းဝတ်တဲ့ခါတိုင်းမှာအဲ့ပိဿခဏလို့ခေါ်တဲ့ဥစ္စာနဲ့ဆင်ញရတဲ့ဥစ္စာနေမေးကြည့်ပါဟုတ်တယ်မလားဗျာကကိုယ်တကယ်လည်းသင်္ကန်းဝတ်ခဲ့ဘူးလေကိုယ်ကိုယ်ယူဝတ်ခဲ့ဘူးလေအဲ့ဒါလည်းလေ့ကျင့်ဒါကြောင့်ဖတ်မိကြတာခုတို့တွေပါလေအကုန်လုံးရှိလို့ရှင်ဒါပဲအချက်ကြောက်ဖုံးလန်းဖို့ရယ်အပူအေးလုံလန်းခုဂျာကင်ဝတ်ထားတယ်ညအေးလို့ဝတ်ထားတယ်ညမလီအဲ့ချုပ်ပြီးမှာပေါ့ဒါလုပ်ထားတာဒါပဲနောက်ကြတော့ခါကျဘယ်တဲ့ဖြစ်တော့လှဖို့ဆိုလေးပါလာတယ်ဟာဒီဝတ်ထားလေးပဲလှအောင်ဆိုအယောင်လေးရယ်လှအောင်စီလီလှအောင်အဲ့တော့ primary လို့ခေါ်တယ်ပထမအခြေခံအချက်ကကုနမပြောတဲ့အပူအေးဖုံးလာမှုအရှိတ်ကြောင့်ဖုံးလာမှုဒုတိယကလှဖို့နောက်ကျဒုတိယအရှိတ်တက်ပြီးတော့လှရင်ပြီးတော့မလုံရင်နေပြီဆိုတာဖြစ်လာဟုတ်လားဒီနေ့အဝိဇ္ဇာတွေတွေ့တယ်ဗလားမိန်းကလေးတွေဝတ်တယ်မော်ဒယ်တွေဝတ်တယ်ဆိုတာတွေ့တယ်ဗလားလှရင်ပြီးတော့မလုံရင်နေပြီပဲဟာဒါကြောင့်မို့လူတွေဟာကုနမပြောတဲ့ဗราဏနဲ့သာမညာနဲ့လွတ်တဲ့လူရဲ့သဘာဝကိုကျုံလို့ထည့်ပြောသွားတာထားလိုက်တော့ကုနမသဘင်ကိုလှအောင်လုပ်တယ်အဲ့ကောနကစကားပဲနေတာငါမှတ်မိတာတခုပြောမှာဟုတ်အလှဆိုတဲ့ဥစ္စာဒီဟာတည်းမဟုတ်မျက်စိနဲ့မြင်ရတယ်မဟုတ်နားနဲ့ကြားရတယ်မဟုတ်အလှဆိုတော့တံမိုးထားတယ်ဥမာဆိုရပါငါအလုံးရံကုန်အလုံးထဲမှာဌာနလမ်းထဲမှာနေခဲ့ပြီအဲ့ဒါမှဒုတိယကတံမြာလီထားရအောင်တံမြာလီပြတကယ်ကိုပဲရှိမှအလုံး၄မှ၆ဆယ်လောက်နောက်ထပ်ကလုံးဆက်ပော့ပော်လေးပါနေစားတံမြာလီရောင်းတာသူကရောင်းတဲ့ဥစ္စာတံမြာလီရောင်းဖို့ရောင်းနေရလေလို့ရောင်းလိုက်ဆိုတံမြာသီးတံမြာသီးတံမြာသီးတလုံးငါဗျာဆယ်ပြားကိုသုံးလုံးဝဲရင်ဝဲလိုက်မဝဲရင်နေကြအဝေးရောက်မှမခေါ်နဲ့ပြန်မလာတော့ဘူးဟာငါအဲ့ဒီကောင်မခေါ်ဝဲနေရတယ်စဉ်းစားကြည့်လေတံမြာသီးတလုံးငါဗျာဆယ်ပြားကိုသုံးလုံးဝဲရင်ဝဲလိုက်မဝဲရင်နေကြအဝေးရောက်မှမခေါ်နဲ့ပြန်မလာတော့ဘူးဆိုဟာခွေးသာဘာတော့ဟာရောင်းနေတာတံမြာသီးအတန်ကချင်းဆုံးဆုံးနဲ့ပပရဲရအဲ့လိုမျိုးဖြစ်နေမှာမဟုတ်ဘူးသူကတံမြာသီးတံမြာသီးတံမြာသီးတစ်လုံးငါဗျာဆယ်ပြားဘုသုံးလုံးဝဲရင်ဝဲလိုက်မဝဲရင်နေကြအဝေးကြောက်မှမခေါ်နဲ့ပြန်မလာတော့ဘူးတဲ့ဟာနဝေးကိုချိုးနေကိုင်းပြင်းနေလို့အဲ့အလှမဟုတ်လို့ပါလေသူကအလှကိုမြန်နှုတ်ကိုမြန်တို့တတ်တယ်အဲ့ဒါကြောင့်လူတွေမှာကတော့အဲ့အလှနဲ့ယက်တာလို့ဆိုတော့ပြောနေပါကွာဘုရားကိုကြည်နေတာတော့မှငါတခါကြီးကမုဏိန္ဒမန္တဟာသာတိကုဏသန္တဟောပြီကွာဒီသန္တမနုဒဝန္တိဟာသနာသနာကဏိယောတဲ့အတန်ကသိတ်ကောင်းတာအဲ့ဒီဥစ္စာမဒုဒရာဂုံလို့ခေါ်ရဂုံကြတော့မုဏိန္ဒမန္တဟာသာတိဟောမုဏိန္ဒမန္တမသန္လေးဓာသန္လေးကပ်ပြီးတော့မုဏိန္ဒမန္တဟာသာတိကုဏသန္တော်ဟာဝိပမကုဏသန္တော်ဒီသန္တမနမနုဒဝန္တိဟာသနာသန္နာကဏိယောငါဆွဲကုန်နေတယ်ညိနေတေမုဏိန္ဒမန္တဟာသာရောမင်းကြီးဥက္ကလိုင်ပြန်ထားတဲ့ဗမာပြန်ပေါ့နော်တေမုဏိန္ဒမန္တဟာသာထိုမြတ်စွာဘုရားပြုံးရတော်မူပြီးထွက်ပေါ်လာအပ်သောတွားတော်ဆွေရောင်းတို့သည်သန္နာကဏိယောဟာသနာကဏ္ဍလာရောက်နေလို့ဟတ်တန္တပြည့်ရဲ့ပြုကုန်လျက်ဒီတန္တအယက်ဆေမနာတို့သို့အနုဒဝန်ဒီပြေးသွားလေကုန်၏တဲ့မြတ်စွာဘုရားရဲ့ပြုရတော်မူသဖြင့်ထပ်ပေါ်လာသွားတော်ဆိုရောနေဟာလာရောက်ကြီးကိုပြည့်ရဲ့ပြုပြီးတော့အယက်ဆေမနာကိုပြေးသွားတယ်ဆိုတော့ဟာစိတ်ထဲကိုစိတ်ပြီးတော့ကိုကြည်ညိုသွားတယ်အတန်ကလည်းကောင်းတယ်ဂါထာကလည်းကောင်းတယ်အဓိပ္ပာယ်ကလည်းကောင်းတယ်အဲ့ဒီအလှမျိုးကြတော့ဘယ်နဲ့လုပ်နိုင်ဟုတ်လားသာဓုဟာသာရဝိညာဉ်သူကောသိတိဒီကတံဟာအရှင်ဘုရားတဲ့ပဂရိဖြစ်သော
နေအောင်ကြီးတွေနဲ့တွေ့လို့ရှိရင်တဲ့ဘရုမာဂျာဝါလုံးမှာပွင့်မြဲဖြစ်ပါတယ်ဗျာဒါပေမဲ့အရှင်ဘုရားရဲ့ခြေတော်အဆုံးကထွက်တဲ့ယောင်ကြီးတော်နဲ့တွေ့တဲ့အခါကျတော့တာတုဟထရဝိညာဏီသူတော်ကောင်းတို့ဤလေဥဒီဟူသောဂျာဝါကိုကိမ့်ပေအတွက်ကြောင့်သင်္ကောစေတိငုံစေပြီသနီးတပိတော်ရဲ့လက်ဥတွေကဖြန့်လို့မရဘူးဖျောက်ငုံလာပြီဖျောက်ရှီမခိုးပဲမနေနိုင်ဘူးဖျောက်ဟာဖျားများအပြစ်တင်လိုက်သလိုပဲမေကွန်လေးမေးလိုက်သလိုပဲပဂရိနေအောင်နဲ့တွေ့တဲ့အခါမှာဘရုံမာဂျာဝါတို့မိသူကပွင့်လာပြီဖြစ်ပါတယ်အရှင်ဘုရားရဲ့ရောင်ကြီးတော်နဲ့တွေ့တော့တပိတော်တို့ရဲ့လက်ဥဒီဟူသောဂျာဝါဟာဖျက်နေကြောင်မပွင့်နိုင်ပဲနဲ့ငုံသွားရတယ်လေလက်ဥမချီပဲမနေနဲ့ဟာလှလိုက်တာတိုင်မကြိုက်ဖူးလားမင်းတို့စဉ်းစားကြည့်အတန်ရောအနဲ့ရောမလားပါဒါကြောင့်လူဟုသမားကြီးတဲ့အလားအပါကိုတန်ဖိုးထားတယ်လေဒါဖြစ်ရင်တဲ့ဒေါင်းနေပါဒီကောကြီးခဲ့တယ်ရောဆိုသူတို့အတောင်တင်တယ်အတောင်တင်တယ်ဆိုဟာလုပ်ပြီးလေးထိုးဆိုတယ်ငါသတိထားပြီးကြည့်စမ်းစအောင်လို့ဆိုတော့လေးမယူအောင်လို့အတောင်ခတ်ရင်သူတို့လုံနေတာပြောရင်လည်းဒီပြလူသားလည်းမြန်နိုးတယ်ပြောတာအဲ့တော့ပြောရင်လည်းဒီပြလူရဲ့ဒိဋ္ဌိရဲ့ကြွားတဲ့အထက်မှာပညာရဲ့ခုနကိုရှင်တရားရဲ့အလားပါဘုဒ္ဓမုဒ္ဒဆာကျအဲ့ဒီတံပိုး၃မျိုးဘယ်ဒိဋ္ဌိတယ်မဆိုလူသားတာတဲ့ဥစ္စာအဲ့ဒီတံပိုး၃မျိုးလုံးကိုမင်းတို့တကယ်လို့တောင်းအောင်လုပ်နိုင်လို့ရှိဘူးလူလောကထဲမှာအဲ့သုံးမျိုးသာမင်းကိုယ့်ကိုယ်ကိုသတိထားပြီးလူသွားပါမင်းလူလောကထဲမှာတကယ်ကိုတော်တဲ့လူဖြစ်လာတယ်ပထမဆုံးကပညာတော်ဘုလို့ပါအဲ့ဒီမှာမှခေါင်းကပြတံမိုးထားတဲ့ဥစ္စာထဲမှာခေါင်းအလှအပမြန်မှုဆိုတာအဲ့ဒီတံမိုးထဲမှာမှအလှအပဆိုတဲ့အချက်မှာအမြန်နှုတ်ဆုံးဟာလူဟာအမြန်နှုတ်ဆုံးပညာအမြန်နှုတ်ဆုံးပညာဟောအမြန်နှုတ်ဆုံးဥပမာဆိုတော့ငါကြည့်ကြည့်ဆန်းလိုက်တဲ့ခါတိုင်းမှာဒီတချို့ဆရာကြီးတွေကရုပ်ကလည်းသိဆိုတယ်စကားလည်းအပေါက်ဆိုးတယ်ဒါမဲ့သူပြောလိုက်တဲ့ပညာပြသိတတ်မှုရှိတယ်ဆိုသူရုပ်တွေလည်းမေ့သွားတယ်သူစကားပြောဖို့ဆိုဖို့ဆိုတဲ့ဥစ္စာလည်းမေ့သွားတယ်သူ့ပညာပဲတတ်မှုတယ်ငါတက်ကတော်မှာအဲဆရာကြီးတွေတွေ့ဘူးတယ်တချို့အယုတ်ခတ်ဆိုးသေးတယ်ပုံကခတ်ဆိုးသေးစကားကလည်းအပေါက်ဆိုးသေးဒါမဲ့သူတို့ပညာကြသိကောင်းပြီဆိုတဲ့ခါကျမနေနိုင်ဘူးအဲဆရာကြီးတွေဆိုပညာတတ်မှုသိတာအများလို့ရတယ်။အဲ့တော့ဘာကြောင့်အဲ့ဒီအရာမှတ်ပြီလဲဆိုတော့အခုဆိုတော့ဥမာအခုအဲ့ဒါဖြစ်ပညာဟာလောကမှာအလှဆုံးအလှတကအလှဆုံးနေမှာပညာကအလှဆိုရဲဆိုတော့ပြန်ပြောပြပါမယ်။ပညာကိုအမြန်နှိုးဆုံးပညာကြီးအလှပါဆုံးညံ့နှိုးရဆုံးဖြစ်တယ်ဆိုတဲ့ဥစ္စာလေးလူတွေတတ်မှုထားဆုံးဆိုရဲဆိုတော့ပြန်ပြောပြရတယ်အဲ့ပြောနေတယ်ဆိုတော့ဘာပြောနေလဲဆိုတော့ဟာပြန်စဉ်းစားကြည့်တဲ့အခါကျတော့ပညာဟုတ်ဟုတ်အလှဆုံးပညာသာလည်းတန်ဖိုးဆိုတော့ဟာအဲ့ဒီဥစ္စာနဲ့ပတ်သက်လို့ငါဘာသွားသတိထားမလဲဆိုတော့ဖះကိုသွားသတိထားမလဲသူကငါဘုရားပါလားဆိုတော့သူသိတတ်တာပေါ့သိတတ်တာဟာဘာကြောင့်တော့ထွက်သွားလဲဆိုတော့တွေ့လိုက်တဲ့အခါအဲ့ဒီမှာသိလောကမှာအမြတ်နှုတ်အဆုံးအမြတ်နှုတ်အဆုံးအရာဒီပညာအကြောင်းဆရာချင်းခုနကပြောအကြောင်းကိုတည်တော်ဆိုအကြောင်းဆရာချင်းအဲ့ဒါအရေးကြီးဆုံးဆိုတွေ့လာတွေ့လာတဲ့ခါကျဘာသွားသဘောပေါ်လဲဆိုဒီညာနည်းနည်းလေးပြောလိုက်ရမယ်ကငါဟို Light of Asia ဆိုဒီ Sir Edwin Arnold ဆိုရာအာရှအလင်းပေါ့အဲ့စာကိုငါအခုဘာသာပြန်ပြောဓမ္မရေးဆိုတာထဲမှာထည့်နေအဲ့ရှာနေရာလေးတနေရာနှစ်နေရာလုံးငါရွတ်ပြလိုက်ခြင်းသူကပြောတဲ့ခါကျဘာပြောလဲဆိုတော့သိတတ်တာကိုသူကသုဒ္ဓနာကဟောကိန်းထုတ်ထားတာသူဟာတနေ့ကြလို့ရှိရင်စัจ java မင်းတော်၎င်းဘုရားတော်၎င်းဘုရားတော်၎င်းဖြစ်လိမ့်မယ်ဆိုတော့သူကစัจ java မင်းဖြစ်စေခြင်းတဲ့ခါကျတော့နန်းတော်ထဲမှာသူကကောင်းမိတ်ဆိုတဲ့ဟာတွေထားတယ်အရွယ်ကိုလှပြီဆိုတဲ့အရွယ်တွေထားတယ်မင်းကလေးတွေထားပြီးတော့မှအဲ့မှဒီကြပြားဆရာအိန္ဒိယမှာအကြာကြီးနေသွားတာဆိုတော့ Edwin Arnold တက္ကန် University မှာကျောင်းဝန်ကြီးလုပ်သွားတာအဲ့တော့အိန္ဒိယပြည်မှာသူဖျားရှိတဲ့နေရာတွေအကုန်လုံးကိုသိချသွားနေတာဒီကျောင်းနေသိချဖတ်တော့သူစိတ်ပြီးတော့ဝင်နေတဲ့အတွက်အင်္ဂလန်ပြည်ပြန်ရောက်ပြီးတော့မှအနှစ်အစိတ်တော့ရှိတဲ့ခါကျမှဒီကြပြားကိုရေးတာ
ကဗျာကြီးအဲ့ကဗျာကြီးတွေမှာဖွဲ့ထားပုံကဘုရားဘာသာဇိနထဖွဲ့ထားတဲ့တော့ကောင်းနေတယ်သူကငါတော့ပိုးကြိုက်တယ်ဒါမင်းတို့ရေးရှိတယ်အဲ့မှာရေးဆက်ဆိုတော့နန်းတော်ထဲမှာကောင်းပြီရှားပြီဆိုမိလိတွေထားရတယ်ထားပြီးတော့မှပြူချင်းအူရင်းဆိုတဲ့ဥစ္စာမတွေ့ရအောင်မင်းကလေးတယောက်ဟာတဲ့တကယ်လို့သဘင်ဖြူလာလို့ရှိရင်အပြစ်မဲ့တော့ရာဇဝတ်သားဖြစ်နေနန်းတွင်းကမောင်းထုတ်လိုက်တယ်အဲ့ဒီမှာတော့အပြစ်မဲ့တော့ရာဇဝတ်သားဖြစ်နေသဘင်လေးဖြူလာတဲ့အတွက်ကြောင့်အဲ့ဒါမမြင်စရာဘူးသဘင်ဖြူလာမမြင်စရာဘူးအဲ့လိုထားတဲ့ဥစ္စာမှာတနေ့မှမှဥယျာဉ်တော်ထွက်ဖို့လို့သွားတယ်သွားကြတော့အဲ့ဒီဒီဘောဥယျာဉ်တော်မပြောရင်ငါနည်းနည်းလေးပြောလိုက်အောင်ပါဥယျာဉ်တော်ကိုထွက်ပြီးတော့လေတော်မင်္ဂလာကိုပြတယ်ခါလေထွန်းနာကိုသွားတဲ့ခါကျတော့ပိဋကတ်မင်းသားကဘာမြင်လိုက်လဲဆိုဟာတောတခွေလုံးကตายာတောင်မြူသမားတွေလည်းခေါ်ပြဟိုဘက်တန်းကကလားမင်္ဂလာဆိုသူကဘိုးလူသားလေးလည်းကြားရသိတ်ตายာတော့လောကကြီးတစ်ခုလုံးကိုချီးပြီးနေတယ်ကွာအဲ့မှာခြားတွေပြည့်ရတယ်ကိုတွေ့တယ်ဟာခြားတွေပြည့်တည်တဲ့အစာချဲရသွားကြခိုးဘက်ကလည်းဖုတ်ဒီပရက်တီးကလည်းသွားကြမြူနေကြတာစုံနေပါတယ်လေဝဲလို့အဲ့လိုနေအဲ့လိုနေကနေပြီးတော့ဖြန်းပြီးတော့မြင်တဲ့ခါကျတော့ဆန့်ကျဲတဲ့ခါကျတော့ခုနသူတို့ရဲ့အတွင်းပေါ်လိုက်တဲ့ခါကျတော့ဘာလီပါလိုက်တာအဲ့မှာခြားရည်ပြည့်တယ်ကိုသူကဖွတ်ဒီပရတ်တရားစာဖွတ်ဒီပရတ်တွေကိုတခါတော့မွေရမျိုးအဲ့ဒီမွေကိုဒီကမှခုနကစွန်အားသုတ်အဲ့စွန်ရဲ့လက်ထက်အမြန်လင်းရုပ်လင်းဝက်ကလူအဲ့လိုဖြစ်တဲ့ခါမှာအဲ့မှာအင်္ဂလိပ်ယူချသိရတာဘာလဲဆိုis to is clear and internal slingness to estanley ko na madhusa da ko lo pare tantuka alinga le bo is to is clear and internal slingness nga lo era le pyan le de sa tu lo atan le paw ma nai nu lo tat phyae tat tu le de phan tu pi nyen kha bi so loka bi de ga era le pyan gae bi de tha lai ba lo pyo de kha ja ko na twa lai de kha ja sanna ne tu a khii ne twa le ne ho myin tha yatha ne twa lo ဘာတွေ့လဲသူ့ကိုတွေ့တယ်ကဆန္ဒတဲ့ဒီလူကဘယ်လိုလုံးလဲသူခါကြီးကဂုံနေပါလားတဲ့လူဟာတခါလေဒီလိုမွေးသလားဒီလိုပုံကြီးမွေးသလားမမွေးပါဘူးဆန္ဒဖြစ်လိုက်တာလေဘယ်လိုဖြစ်လဲမှန်လားပါသူကတခါတော့အရှင်ကျွန်တော်တို့ခါလို့ပဲမှတ်နေခဲ့ပါလေအခုတော့ကာလပရိစေတာဆိုရင်ဝင်းတုံကြီးကိုကြောပို့ထားလို့ခါဆန္ဒမရတော့ဘူးဦးလူမပြောဘူးသူကကြပြာဘူးနောက်တစ်ခါကျသူ့စီကိုတွေ့ရောပြည့်တဲ့ခါကျသူအောင်ပါဗျာမှန်လားပါဗျာသူသေးပါဗျာသူသေးဆိုပါလေမှန်လားပါဗျာမေးစော်လည်းမကြားတော့ပါဘူးကျွေးစော်လည်းမစားတော့ပါဘူးဗျာပြစော်လည်းမမြင်တော့ပါဘူးဗျာလှစော်လည်းမကျင်တော့ပါဘူးဗျာဒီလိုဖြစ်ရလားကျွန်တော်မျိုးမလျှောက်တော့ပါဘူးမလျှောက်တော့ပါဘူးဗျာပြန်ပြန်သွားတဲ့အဲ့နေညာရောက်တဲ့ခါကျရတော်ရရနဲ့သူနဲ့အတူအစ်စ်နေရင်ကနေရတော်ရရအိမ်မက်မက်ပြီးလက်မီအော်လို့မနောပြမနောဆိုအော်လိုက်တဲ့ခါကျသိတတ်တာထားတယ်ရတော်ရရတဲ့မောင်ဖះရှိတယ်လေမောင်ဖះရှိတယ်ဘာဖြစ်တာကိုပြောလေရတော်ရရတော်ရရနေပြီးတော့မအဲ့ဒီမှာမှမောင်ဖះရတဲ့နှမတော့အိမ်မက်မက်တယ်ဘယ်လိုမက်လဲဆိုခါဝဲခါမှကိုမှဝစ်ထားတယ်လက်ဝတ်စားတယ်အကုန်လုံးကဖျောတယ်ဆိုပြုတ်ကျသွားတယ်ဟုတ်လားဒီလိုပဲမက်တတ်ပါတယ်အဲ့ဒီပြင်မောင်တော့ခါမှသိတာညာခါးစည်းကျိုးကငွေဖြစ်သွားတယ်အဲ့ဒီမွေဖြစ်သွားတဲ့ဥစ္စာကတော့နှမတော့သေမင်းနမိတ်ထင်တာပဲဆိုတဲ့ခါကျတော့နှမတော့သိပါလေကြောက်တာရှိပါလေခင်ဗျာ။ဒါလေးရတော်ရရဲ့မောင်ဖះမြနှမတော့ကိုစွန့်ပြစ်သွားလိမ့်မလား။ခင်ဗျာဆိုအဲ့ဒါအဲ့တော့မှဝင်းလူဆဲတဲ့နေဝင်းရဲ့ချိုးမြတော့အပြုံမျိုးနဲ့စီးမွေးရဲ့ရင်ရတော်ရရဲ့အိပ်ပါမင်းဟာတဲ့ထောက်ပြန်ပြောင်းလဲရေးမရှိပဂတိဖြစ်သောမေတ္တာဒီမင်းရဲ့နှလုံးသားနှိမ့်သိသိဒီဖြစ်ရနှိမ့်သိပါလောတဲ့ငါမင်းကိုရှိကလည်းချစ်ပါတယ်ကိုလည်းချစ်ပါတယ်အိပ်ပါဒီနေ့ညဖော်မှာငါအိပ်ပါသောက်မှာပဲအဲ့ဒါမှရတော်ရအိပ်ပြောသောမြိတ်စာမချောက်သေးပဲနဲ့စောစောတော့ကအိမ်မက်ကိုပြန်မက်ပြီးနေပြီလားတဲ့တစ်ချက်တည်းမှာရှိုက်ရှိုက်လာတယ်ဒါမှကြည်ပြီးတော့သိတတ်တာရတော်ရမင်းရဲ့နှုတ်ခမ်းအစုံကထွက်တဲ့စကားဟာငါလည်းမင်းကိုခွဲပြီဘာကြောင့်လဲငါမင်းကိုတိတ်ချစ်လို့ပါတိတ်ချစ်လို့မခွဲနိုင်ဘူးရတော်ရမင်းကိုငါတကယ်ချစ်တယ်ပါဒါမဲ့တနည်းသောခါကျရင်သေမင်းကမင်းနဲ့ငါကိုခွဲလိမ့်မယ်အဲ့ဒီတော့မင်းနဲ့ငါကိုသေမင်းမခွဲနိုင်တဲ့နေရာကိုငါသွားရှာပြပြီ
ထာဝရမင်းနဲ့ကလည်းအတူတူနေတဲ့နေရာကိုတွားရှာပြသည်ရတော်လျာဒီတော်တူမှာမင်းပူပူပန်မှုခိတ္တနေရင်းနေလိုက်ပါငါအဲ့နေရာကိုရောက်အောင်တွားရှာမယ်ဘာကြောင့်လဲဆိုတော့သိရင်တရားမခွဲနိုင်နေနေရာရှာမယ်အဲ့ဒီမှာမှာအဲ့ဒီဟာလေးဖတ်ပြီးတက်လိုက်တခါပြိတ္တာချတော်ထွက်သွားတာဘာကြောင့်ထွက်သွားလဲဆိုအကျိုးကိုတွေးတယ်အကြောင်းကဘာကြောင့်သိရတယ်ဘာကြောင့်ဖြစ်လာ ဘာကြောင့်ပြည့်လာဘာကြောင့်ပြည့်ရတယ်အဲ့ဒါသွားရှာတာအဲ့ဒါတော်ထွက်သွားတာနောက်ဆုံးမြတ်စွာဘုရားကိုယ်တိုင်ကထွက်သွားတဲ့ကိစ္စကအကျိုးတရားတွေကိုတွေ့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 နေလို့အကြောင်းတရားရှာကိုထွက်သွားတာသူနမ၃ဆောင်တဲ့တကွာရတော်တရားနဲ့တကွာအလုံးနဲ့စိစိနေဆုတ်ပြေပြီးတော့ဒုက္ခရာစိရာကျင်းပြီးတော့သွားရှာတဲ့ဥစ္စာဘာရှာတာလဲဆိုအကြောင်းကိုရှာတာဒါကြောင့်မို့လို့ရှင်အသတိနဲ့ရှင်သာရိပ
ကြည်ရွယ်အဆင်းတွေ့လို့ဘုလို့သင်ဟာတဲ့ဘယ်ခိုင်းကလဲပေါ့ငါဟာဗုဒ္ဓရဲ့ခိုင်းကပါပေါ့သင်တို့ဆရာဗုဒ္ဓလားဟုတ်တယ်တဲ့ဗုဒ္ဓဘာတွေသင်နေတဲ့ဆက်ခါကြတော့သင်တာကားတဲ့ဟုတ်ဘူးတဲ့ तू မပြောတတ်ဘူးတဲ့ဘုရားနဲ့တွေ့ပါတဲ့အဲ့ကြမှာကောင်းပါလိမ့်မယ်ဟုတ်ဘူးတဲ့မင်းပြောတဲ့ဥစ္စာနည်းနည်းပဲပြောချင်းပြောပါတဲ့အဆအရာအဆထောင်းအားဖြင့်ချက်ပွားရည်သိဖို့ငါဝင်ရှိပါသည်တဲ့ပြောစမ်းပါဆိုရေဓမ္မဟိတုပ္ပဘွာအကျဉ်းပြန်လို့တရားဟုတ်ပြန်တယ်အကြောင်းတရားဆိုရှိဘူးအဲ့ဒီမှာရှင်သာရိပုတ္တရာပါရမီကြီးပြီးသားဆိုတောတပတိပြန်အဲ့မှာတန့်ဖြစ်သွားအဲ့တော့ဘုရားဟောတဲ့တရားတွေမှာရှိရတဲ့ခါကျရေဓမ္မဟိတုပ္ပဘွာတဲ့အကျဉ်းချင်းအဖြစ်ပြဖို့သမားတရားမှုသမားဆိုတဲ့အကြောင်းတရားဆိုပြီးရှိကုန်ပြီအကြောင်းတရားဆိုသိခြင်းနေတာနဲ့ပညာအဲ့ဒါကြောင့်မောင်ရင်တို့ဟောတောင်းနှင်းကအောင်တင်းတို့ကအမောင်ချင်းမှသကောင်တော်ချင်းပါရဲ့အဲ့ရပြောနေတာကိုရင်တို့မင်းတို့တွေကသတိထားဖို့ကပညာဆိုတာအကြောင်းကိုသိအောင်ရှာတာအဲ့အကြောင်းကိုသိအောင်ရှာရတဲ့ဉာဏ်ကိုလွတ်ပါသိချတွတ်ထတော့မှဘာကြောင့်ဒီ formula ဖြစ်လာလဲဘာကြောင့်ဒီဒီများချင်းဒီ equation ဖြစ်လာလဲစဉ်းစားရတဲ့အကျင့်ကိုထူထောင်ပါအဲ့ဒီအပြင်မှာခေါင်းကနုနုကြီးတို့ခေါင်းဟိုမောင်သားချိုးတို့ပြောသွားတယ်စာဖတ်ပါစာဖတ်တဲ့အခါမှာတဖြည်းဖြည်းတဖြည်းနဲ့ရင့်လာတဲ့စာကိုဖတ်ပါရင့်လာတဲ့စာကိုဖတ်ရင်ဖတ်ရင်ကနေအဲ့အတွေ့အုံနောက်တွေကူးလာလို့ရအဲ့လိုနေအပြင်မောင်ရင်းနဲ့ထူထောင်ရပါနောက်တစ်ခုကစာကြီးတဲ့မင်းတို့ရက်ွက်ထဲမှာစာကြီးတဲ့လောက်ဆောင်မှာငါတခုတည်းမင်းတို့ပြောမှာစာကြီးတဲ့လောက်ကြည့်ပါတအိမ်နောင်ကိုလက်ဖက်ရည်တစ်ခွက်ဖို့ပဲတလာဘူးပြီးရလောက်ကြည့်ပါငါအဲ့ဒီလောက်ခဲ့တာဟိုးရှည်တော့ဆိုတဲ့နေရာမှာဒီကန်တောင်ဆိုမရရားလေးဟိုကတက်သွားတယ်ဟာငါလုပ်ပေးတော့စာကြီးကကဘူးကွန်ပျူတာနဲ့ကိုဖြစ်နေတယ်ခါအဲ့တော့ပြောချင်တာကစာကြီးတဲ့မင်းတို့ရက်ွက်ထဲမှာကိုလုပ်ကြပါကိုဘာသာကိုတငယ်ချင်းချင်းစုပြီးတော့ဖြစ်စီတလားကိုလက်ဖိတ်တစ်ခွဲကိုနှင်းရပါမင်းတို့၄၅၀ရောစုပြီးတော့အဲ့လိုလုပ်ကြစမ်းပါသို့မဟုတ်ဖြင့်ဒီဘက်ကိုနှင်းရစုကြည့်ပြီးလုပ်ကြစမ်းပါအဲ့လိုစားဖားတဲ့ကလုပ်ကြပါမင်းတို့ဂိမ်းကိုသွားမဆော့ပါနဲ့ဆော့ပါသို့မဟုတ်ဂိမ်းမီသူခိုင်းတာလုပ်နေတယ်ဆိုတော့သဘောပေါက်ပါစားသည်ကိုကိုကိုခိုင်းတာဆိုတော့သဘောပေါက်ပါအဲ့တော့ကိုကိုကိုခိုင်းခြင်းနေတာသခင်စိတ်သူများခိုင်းတာလို့ရှင်းပြီကျုံစိတ်အဲတော့ဆက်ပြောလို့ရှင်းပြောစရာလည်းအများကြီးပါသေးတယ်ဆိုတော့ဆယ်နှစ်နာရီတောင်ဖွဲသွားပြီဖြစ်တဲ့ကြောင့်အားနာတဲ့အတွက်ကြောင့်လို့ပြောချင်တာကချုပ်ပြီးပြောချင်တာနည်းနည်းလေးအတူချုပ်ပြောတာငါကခလေးတယောက်ကပြောဦးတယ်ဆရာတို့ကတဲ့ခေကောင်းကုန်ပြီးလိုက်တာကိုတဲ့ကတူကဆရာကိုအဲ့တဲ့ကတူကကြောင်းလာတယောက်ကပြောတာငါတဲ့ကတူကထွက်ပြီးအပြင်မှာစာရေးဆရာဖြစ်နေပါပြီဆရာကြီးကဆရာတို့ကခေကောင်းကုန်ပြီးလိုက်တယ်ကုသရုခေလို့မကောင်းမဟုတ်ဘူးပေါ့လေမင်းခေပြက်တာကိုကြုံဘူးလားခေပြက်တယ်ဆိုတော့သိလားတို့ကဒုတိယကဘာစစ်ကြီးကိုတွေ့ခဲ့ရတာအဲ့ခေပြက်ပြီးတော့ထွက်ပြေးရတယ်ဆိုကြီးပါကိုထွက်ပြေးရတာတမျိုးလုံးမင်းတို့ကလေမြန်နဲ့ဘုံချတာစွတ်စွတ်နဲ့ပြတာရုပ်ရှင်နဲ့မြင်မှုလားတို့ကခံရတာပြာကျသွားပြီရှားမတွေ့ဘူးတော့လို့အိမ်နေရာတော့ရှားမတွေ့ဘူးကို့အိမ်နေရာတော့ကိုမမှတ်မိဘူး
အဲ့လောက်ချောင်ပြားကြသွားတယ်ခါမယ်နေခဲ့ရတာအဲ့ဒီနောက်ကြတဲ့ခါကျတော့ငါအသက်က16ဆကုန်းဖြစ်လာပြီဒါမဲ့ငါးနှစ်လောက်ကြောင်းပိတ်ထားတာခဏပြောတော့ခေပြည့်ပြီဆိုပထမဆုံးစပိတ်ထားကြောင်းနောက်မှပိတ်ထားရေစခန်းအဲ့တိုင်းပဲကြောင်းမနေခဲ့ရဘူးငါခုနှစ်တန်းပြန်နေရတော့အဲ့ဒါလည်းမနေနိုင်ဘူးအင်္ဂလိပ်စာလည်းသိတတ်ချင်းနေနိုင်ငံကြီးတည်းလည်းရောက်နေပြီအဲ့လိုမှလည်းပဲဘယ်နဲ့ဖြစ်လဲဆိုခေပြည့်ပြီပြန်ကောင်းလာတော့လွတ်လိုက်လွတ်လိုက်ဟာလွတ်လိုက်ဘိုးကြောင်စားလည်းပဲလွတ်လိုက်ချရမယ်လွတ်လိုက်အတွက်တရားရမယ်ဘာညာဘူးအဲ့ဒီမှာပြီးတော့တက်မလို့ကလည်းအဲ့လိုကဘိုးကြောင်စားကိုယ်တိုင်ကလည်းတိုင်းပြည်စီရဲဘော်အတွက်ဖို့ရဲဘော်စီတိုင်းပြည်အတွက်ဟုတ်လားဟုတ်လားဘိုးကြောင်ဆိုင်ရဲ့မိခုဘူကငါဟာမင်းတို့နဲ့အတူဟောပြုမယ်ဟိုမင်းတို့တွေဒီနေ့ဖက်စစ်တော်ဆိုင်ရုပ်သွားမယ်အနည်းဆုံးရန်သူကိုတိုက်ကြမင်းတို့ရရမယ်ဟာတော့ဒဏ်ရာရမယ်ဆင်းရဲမယ်ငတ်မယ်ဒုက္ခရောက်မယ်ဒဏ်ရာရမယ်သိမယ်ဒါမင်းတို့တွေဆုလက်ပဲဘာဆုလက်မှမရှိဘူးသို့တော်လည်းငါမင်းတို့တွေဒီလိုက်တယ်ဟာဘိုးကြောင်ဆိုင်ကအဲ့လိုလူမျိုးတွေယူကအဲ့လိုဆိုတဲ့ခါကျ तू ကတိုင်းပြည်လွတ်လပ်ရေးအတွက်သွားမယ်ဆိုချတဲ့ခါကျအဲ့တော့ကလည်းလူကလည်းတွေးတက်နေတဲ့အချိန်ဆက်ရောက်ဆက်ကိုဆိုတော့ဟာလွတ်လပ်ရေးလွတ်လပ်ရေးလွတ်လပ်ရေးဒါဒီမှာတို့ကခန့်ငင်ငင်ဆိုတဲ့ခါလည်းရဲဘော်တို့လည်းသိအားကြတယ်တကယ်ရဲဘော်ဆွဲတယ်ပြည်သူရဲဘော်ဆွဲပြည်သူစစ်စီပြောဆွဲတယ်တကယ်အစင်းအငတ်ဆန်တယ်သိကြည်ညိုတာသိကြည်ညိုလဲဆိုတော့ဘလောက်ကြည်ညိုလဲဆိုတော့ဟာတက်မလို့တော်လိုင်းကြီးအတွက်စစ်တွေမလုပ်တဲ့ခါကျတော့အရှင်းဆိုတယ်ဆိုတော့ဂီတာသိမ့်မောင်လို့ဆွဲတယ်ဖြစ်ရင်ကုလသီမှတ်မိနေသွေးနေသာရဲ့ချွေးနေသာရဲ့စစ်တိတ်တဲ့နေရဝဲအသက်ဆွညာလေတော့တယ်သလားလောက်ဆရာငင်းစားတော်ရဝဲအရှင်ရဲ့လည်းခံရှာတဲ့ဇွဲသတိကုန်နေရဲ့ဗမာတမတော်ကြီးကိုသာဝင်နေစွသားတဲ့သူတွေရဲ့ကျေးဇူးကိုမျှော်တွေးလို့ဗမာသွေးကိုနှမပေးခြင်းမှာတဲ့ရန်သူတွေကိုအသိနှမ်းနဲ့စေနာရှိလို့ပါကွယ်အော်ရန်သူတွေကိုအသိနှမ်းနဲ့စေနာရှိလို့ပါကွယ်ပူပြီးပြောဖို့ရဲ့ဟဲ့ဂျိုကြီးတော်ကြီးကိုဘာသာပေးမယ်တိတ်ကြည့်လို့ကိုကောင်းနေရေဟုတ်လားအဲ့လိုဖြစ်တဲ့ခါကျတော့အဲ့ဒီအချိန်မှာရဲဘော်တွေကိုလည်းတိတ်ကြည့်နေတယ်တက်မတော်လည်းတိတ်ကြည့်နေတဲ့အချိန်မှာလွတ်လပ်ရေးတိုက်ပွဲလို့တော့ဘာဖြစ်လဲဆိုလွတ်လပ်ဖို့ကြံစီရင်ကွယ်အကြမ်းအနီးနဲ့လင်းနေစုရမည်အမှုကိုသုံးရမည်ဥပဒေထုံးတဲ့အနည်းစီကံကြရာအာနာဖီဆံသဝိမောင်ရမြည်သွေးချင်းနှောလိုက်ချင်းသည်တို့ပါတွေအာလုံးကြီးနေရဲ့အလုတ်ကိုသက်ဆုပ်လေပြီးဒေါ်လာမိုးရေးသူတွေပြီးအသက်နဲ့လဲလို့စွန့်စားဝင်မိသည်တို့လူလူကရင်ဆိုင်တိုက်ပွဲဆင်နွှဲမည်ဘမတမတော်ရဲဘော်ရဲမေများအသိရှိပြီးကြောက်ရင်လွဲတကယ်ရဲမမင်းဖြစ်မည်လူငယ်တွေစိတ်ဓာတ်များဟာဘူရုပ်ပေါ်မှာတည်အိမ်ရဲ့ချင်းကိုအိုးမဲ့သူလို့တိုက်ကြပြီးရန်သူကသာအပေးလို့တော့တို့ပါမကြီးအိုးအဲ့ဓာတွေလွတ်လာရေတော့ကြံ့ညာနှောင့်နေသည်ဗမာမိဘုံကိုတွေးနေရေဖို့လိုပါပြီမတရားလဲတို့မခံပျောက်ကြတတ်ဖွဲရန်ဒီဟာတွေးရပျောက်ပြခတ်တခါတည်းကိုအဲ့ဒီမှာပြည်သူရေဘော်တွေပါသွားတာနောက်ကြပြည်သူရေဘော်ကွဲပါကြအကွဲပြဲတွေပြားလာကြနောက်ဆုံးမိကြတော့ရေဘော်တွေကဖမ်းလို့ပြည်သူရေဘော်ပြီးတော့ဖမ်းလို့ငါထောင်နဲ့ရောက်သွားတာထောင်နဲ့ရောက်သွားတော့ခုနှစ်လကြာတယ်ငါနေ့လေတုန်းကဒေါ်လေးပြောလိုက်ပါတယ်ဒါမဲ့လို့ခုနည်းနည်းလောက်လည်းမပြောထောင်ထဲမှာကြမှာအင်္ဂလိပ်စာသင်ခဲ့ရတာအဲ့ဒီအင်္ဂလိပ်စာနဲ့ငါတက်လာပြီးတော့ဆယ်ရောက်အောင်လာထောင်ကြတယ်ဆိုတော့ဇာတာမကောင်းလို့ပေါ့ကဲလို့ပြည်သွားမိလို့ရှင်ခမည်းကိုယ်တော်တွေမှာအချုပ်နှောင်ခံရတတ်တယ်လက်ထိတ်ဒူးရှိခံရတတ်တယ်အဲတော့အင်္ဂနံရရရာချိဖို့တို့ကအင်္ဂနံစင်သက်စီလွတ်လိုက်ပါအဲအမျိုးတော်တွေထွက်ချင်ထွက်လာမှာပေါ့ဒါမှအဲ့မှာအင်္ဂလိပ်စာသင်တော့အဲ့ဒီအင်္ဂလိပ်စာနဲ့လေးလသင်ခဲ့ရတယ်အဲ့ဒီအင်္ဂလိပ်စာနဲ့သိလိုရင်းနဲ့သိရှိတယ်ဆရာလည်းသင်ပေးတယ်ကံကောင်းတာတချို့ကငါအသက်က18နှစ်လောက်18နှစ်လောက်အဲဆက်ရှိနေစကုနေစလာရောက်အဲ့လောက်ရောက်တဲ့ချိန်မှာငါလည်းအဲ့လောက်ဖြစ်နေပြီအတွင်းမှာရောက်တဲ့ခါကျတော့အွေကပါဆိုအပြင်ပူသွားကြည့်သွားသိပ်သွားခြင်းနဲ့အွေထောင်းနေထဲဆိုတော့ဘယ်မှသွားလို့မရဘူးမိမသိပ်ပိုးခြင်းနဲ့အွေမိမဝဲလို့ထောင်းထဲမှာအထက်ဆင်တော့မတွေ့ရဘူးနောက်တစ်ခုကဘာလဲဆိုတော့ဒီဟာလွယ်လွယ်လေးစားလဲဘောင်းမှဖတ်ကြမကြည့်ပြီးတော့ကံကောင်းတဲ့ဥစ္စာဆရာနဲ့ငါနဲ့အိတ်ချင်းကိုပဲကြရဆရာမသိလို့သွားမေးခြင်းကိုကျော်စိတ်ဒါပါလဲပြဆိုတတ်မေးလိုက်ဟာအဲ့ဒီအင်္ဂလိပ်စာနဲ့နောက်ဆယ်တန်းပြင်အောင်လာခဲ့တာ
ောင်းလာခဲ့တယ်ဆိုတော့နည်းနည်းဆက်ပြီးတော့ကြွားတဲ့သဘောနဲ့ထင်ချင်းထင်ပေါ်ကြွားလိုက်ပြတယ်ငါနောက်ဆုံးမီ elite ခေါ်တယ် English language and literature နဲ့ငါအောင်ခဲ့တာမကွေးကောလိမ့်မှာ debate in English English ဒီလိုပဲလို့တော့ငါ best speaker ငါရခဲ့သေးတယ်နော်နောက်ကြတော့အဲ့ဒီကောင်ကဘာလို့လဲဆိုပြည်ထရတာအမကြီးတွေကအင်္ဂလိပ်ဗမာစာသင်ပေးပြီးတော့မှဟောပြခဲ့တာအဲ့ဒီဥစ္စာနဲ့ငါကွန်ပျူတာစခဲ့တာဗမာပြည်မှာကွန်ပျူတာစခဲ့တာငါပထမဆုံးခဲ့တာဘယ်သူမှကွန်ပျူတာအမကြီးတောင်မရှိသေးဘူးငါပထမဆုံးစခဲ့တာအဲ့တော့ hard disk တော့မပေါ်သေးဘူးဒီလိုငါတော့ပြောမိတယ်ကောင်းလေးတွေထားလိုက်တော့အဲ့ဒီလိုဖြစ်လာခဲ့တခါမှရောက်တဲ့ခါကျအဲ့ဒီပြည်ထရတာအမကြီးစီကမင်းနဲ့စာသင်ဖို့လို့သွားရှင်းတိုင်းလို့သွားသွားတဲ့ခါကျဟိုဟာ independent ဒေသစေတနာကြီးရဲ့ကဘာမှာသိနိုင်မရှိပါဘူးသိဩဇာကြီးအဲ့ဒီ independent ဒင်းစာကအဲ့ဒီဒင်းစာဆရာကြောင်းနဲ့ပြည့်တဲ့ခါကျဟောဆက်တော့ဘုရားမင်း introduce to body သူမိတ်ဆက်ပြီးတော့ he is my Burmese teacher ဘာညာပေါ့သူဟောသိမဆိုအဲ့ဒီဒင်းစာဆရာဗာမေးလဲဆိုအဲ့ချိန်မှာအစိုးရက88ပြီးတဲ့ပြီးမှာရွှေဟိုရန်ကုန်မြို့မှာဂုံတရာရီဘာကြီးဆောက်တော့ရေရီယာချီတဲ့သဘောနဲ့ဆောက်တယ်ဘာညာဒါမျိုးတွေတိတ်ပြောနေရတဲ့အချိန်မှာသူကဘာလဲဆိုတော့ since you are Burmese teacher ဆရာဒီမထားလိုက်ပါတော့မင်းကမြန်မာသားဆရာဆိုတော့သိပြသည်ဆိုတဲ့ခါကျတော့ What is Jiriya in Burmese? Jiriya ဆိုပါလေဆိုတော့မြည်တဲ့ခါကျတော့အဲဒီ Jiriya ကိုငါရှင်းပြတယ်အခုမင်းတို့ Jiriya ကိုဗမာလိုတော့သိမှာမဟုတ်ဘူးအင်္ဂလိပ်လိုမပြောနဲ့တော့ Jiriya ဆိုတာဟာလို့သူရှင်းပြတယ်အတုလုထားပါပဲလို့ဥပမာဆိုတော့မင်းသိမယ်ဆိုပါတော့လို့သိဖို့လို့ကိန့်ခံ your stars ဟောတရားယူပေါ့လေဟိုမင်းရဲ့ကျေနက်ခတ်တရားတွေကပြေဖို့လို့ပြင်မယ်ဆိုရင်မင်းရဲ့လက်သေးချီသေးတွေယူမယ်တိုးနေစင်နေစင်တိုးနေဆိုလေအဲ့ဒါတွေယူမယ်လို့နောက်ပြီးတော့အလောက်ကပြရဲပေါ့မင်းစပင်းလေးတစားလေယူမယ်လို့ပြီးတော့ဆမ်ပီးစက်ဆိုပြီးတော့ဆိုလေဟိုအဲ့ဒီဥစားတွေအစုပ်လေးတွေကအစားလေးတွေယူမယ်ယူမယ်အမှန်ပြီးတော့မင်းရဲ့လန့်တော့ပြီးတော့ high quality ခါလေးအချီယူတဲ့တိုင်းပြီးတော့မင်းရဲ့ကိုယ်တိုင်းကိုယ်တော်ယူမယ်အဲ့ဒါတွေအကုန်လုံးကိုပေါ်ပြီးတော့ putting together စင်ပေါ့လေ putting them together ပေါ့အဲ့ဒါထည့်ပြီးတော့မှပြစ်တာလေးတစ်ခုလည်းဖြစ်မယ်လို့ထည့်ပြီးတော့မှအရေးကြီးဆုံးကချက်ကတော့မင်းသိပြီဆိုတာကြင်ညာရတယ်ပြီးတော့မှအဲ့ဒါမြေမြုပ်ချင်မြုပ်ရေထဲမြုပ်ချင်မြုပ်မိရှုရေရှုလွတ်ပြရတယ်အတုလို့ချက်တော့မင်းသိတယ်လို့ကြင်ညာလိုက်တယ်အဲ့အတုလို့ထောက်ခေါ်တာလို့ရှင်မင်းတစ်ပါးကထိနှံ့ကြမယ်ဆိုလို့ရှိရင်ဟောကြီးထွက်တယ်လို့ရှိရင်သူ့ကိုယ်သူထိနှံ့ကြတယ်ဆိုတော့တိခိတနဲ့သွားနေနမကြီးမှမနေတော့သူ့ကိုယ်သူထိနှံ့ကြအတုလို့ထောက်ဆိုဘာပြောတယ်ဆိုတော့အဲ့ကောင်ကပြောတယ်ငါလူစစ်စလောက်ရှိပြီလေမိခဲ့တာမင်းတယောက်ပဲယေရီယာကိုပြောနိုင်တယ်ဝိညာဉ်အရာကယေရှုတင်တယ်ယောက်လက်ထွေးပြီးနှုတ်ဆက်သွားပြောချင်တာကအဲ့လူထောင်ထဲမှာခုနကကန်ဆိုးမုံမောင်ကြပြီးထောင်ထဲရောက်တင်သွားတယ်ကောဟာနောက်ကျတော့အဲ့လူအင်းလေးတူဗမာလူသင်ပြီးတဲ့အဆင့်ကိုရောက်လာခဲ့တယ်ဆက်ပြောလိုက်ဦးမယ်နော်ခဏလေးတော့ရလာအဲ့တော့အောင်သင်းလို့ကောင်းမျိုးဟာဘယ်တော့မှတက်ကသူကိုဘယ်လို့မှရောက်ဖို့လို့ပျော်မလို့မရနိုင်တဲ့ကောင်မဟာဝိဇ္ဇာကိုဂုံနုနဲ့အောင်ခဲ့တယ်အဆင့်တငါအထက်မှာမြင်းရောင်းတော့မရှိဘူးနော်ဟိုရေတော့ကကတ္တဖာဘုရားလက်ထဲမှာမဟာဒုက္ခကြားပလိမ့်မယ်မင်းတို့မဟာဒုက္ခကတ္တဖာဘုရားလက်ထဲမှာသူကသိစင်းအင်မတန်ကိုစင်းရဲလို့ပြောလို့တခါတည်းသူများတွေအိမ်မှာစည်းရံဆောင်ကတ်တယ်အဲ့ဒီသွားပြောပြေးကျင်လို့လို့မဟာတို့ကတငါတယောက်စီမှာသွားပြီးကုတော့ငကြင်းလေးနှစ်ကောင်ညားအဲ့ငကြင်းလေးနှစ်ကောင်နဲ့ဆုံးကတ်ပြီးတဲ့ခါကြတော့မှအဲ့ဒီဘုရားသေလွန်သွားတဲ့ခါကျဘုရားကိုကတ်တော့ဖျက်ရှင်မကတ်တော့ဘုရားကိုလှူပြီးတော့မှဆုံးကတ်ပြီးတော့သေသွားတဲ့ခါကျဘောဓမဘုရားလက်ထဲကျတော့တတိသာလာဖြစ်သိချစ်တယ်တူရီတော်သာမေယာသိချစ်ရှာဒါမဲ့အသက်9နှစ်ရှိတဲ့ခါကျတော့သူ့အမေကိုဆိုကျွန်တော်ကိုရင်ဝှက်ချင်တယ်တင်ကားဝှက်ချင်တယ်ဒါရယ်ဘာဖြစ်လို့လဲမိုးဝဲပါနဲ့ဆင်းရဲလိမ့်မယ်ပင်မလိမ့်မယ်ဝှက်ချင်တယ်ဆိုတော့အတင်းပူစားတော့ဂရိထားရတဲ့ကနောက်ဆုံး9ရက်ခွင့်ပေးရတယ်9ရက်ဝှက်ပါမယ်အဲ့မှာထားချောယထာပေါင်းချုပ်ပေါင်းချုပ်ဆိုတာဟုတ်အမိုးရောအကာရောပါတယ်ဆိုရင်ယထာပေါင်းချုပ်လို့ခေါ်တယ်ယထာပေါင်းချုပ်နဲ့ဘုရားကျောင်းတော့ရောက်တော့အဲ့ဒီမှနေတော့အဲ့မှနေတော့ဟိုသူ့ရဲ့ဥပိ္ပဇေဆရာလို့ခေါ်တယ်ဥပိ္ပဇေဆရာဆိုတော့guardian ပေါ့အနိကကြီးကြပ်ပြီးသင်ပြပြီးတော့သင်္ကန်းကိုဒီလိုဝေးရတယ်ဒီလိုယုံရတယ်စပ်ပုဂါရကန်ဆက်အတံပြုလေနာဘုဇိတံမီမစအသူရူဂါရကန်ရှုပ်အတံပြုလေနာဘုဇိတံမီမစ
chamin lu gu so lu gu a chi ma sa au ai lu sa de kha ma pya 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 ma mi ya u shu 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 lu ma mi ya u ai lu zo mo be lu tha so a ko ki nyu be kaung ne shin nai tin pi de sia yu u pi de sia lu kho de shin da ri buddha ra u pi de sia le ya ya pya de le ya ma a la ne khu ni si de kha ja lo tu a lu thwet daw ma thwet daw ma kha ja lo ai ri ko yan li ne twa de kha ja di lu bo li saung ne ku lu chain nu bo ta kha de ko ပေါင်းဝင်ကြတာစိတ်ဆိုးလို့မြောက်လျားလဲသွင်းလို့အဲ့ဒီလိုဟာဒီချီမှာရှိကဆရာတော်ကြီးကရှင်သာရိပုတ္တရာကိုယ်တော်ကြီးကသင်္ကန်းတော်ကြီးလွင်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 နဲ့နောက်ကလည်းသူကသူတိုင်းကလေးမနိုင်တဲ့တိုင်းနဲ့ဘုဒ္ဓပတ်တိနဲ့နောက်ကပေါ့လိုက်သွားတဲ့ခါကျလက်ခွင့်နေတယ်ဖြတ်သွားတာသူကယထာပေါင်းယူနေလာခဲ့တာလက်ခွင့်နေပါဘူးမမြင်မှုဘူးသူကမမြင်မှုတော့လက်ခွင့်နေသွားတဲ့ခါကျတော့ချမ်း
ဲ့ပြီးတော့ကွဲရေကိုလူချင်းတဲ့နေရာရောက်မြောင်းတွယ်ပြီးပြေးတာပေါ့ကွယ်အဲ့လိုမြောင်းတွယ်တဲ့ခါရေကလူချင်းတဲ့နေရာရောက်လားဗျာရောက်တာပေါ့ကွယ်အရှင်ဗျာရေထဲစိတ်ရှိလားဗျာဘယ်ရှိမလဲကွယ်ဟိုကရှင်သာရိပုတ္တရာကိုရောကြီးကသူ့အကြံစီကိုသိနေပြီသူ့စိတ်အတွေးတွေကိုသိနေပြီဟိုကဆက်သွားတဲ့ခါကျတော့မုတ်ဆွေးကြီးကညာလေးကိုမိခင်လိုက်ဖြောက်လိုက်မိခင်လိုက်ဖြောက်လိုက်လို့တော့မျက်စိနဲ့မှိတ်ကြည့်လိုက်တစ်ဖက်မှိတ်ပြီးကြည့်လိုက်အဲ့ဒီလူကြီးကဘာလုပ်လဲညာဖြောက်လားကွယ်ဘာလို့ဖြောက်လိုက်လဲကွယ်ညာကိုလူရပြေးအောင်လို့ပေါ့အဲ့ဒီညာကိုအဲ့လိုဖြောက်လိုက်တဲ့ခါကျလူရပြေးလိုက်ပြေးတာပေါ့ကွယ်အဲ့ညာတဲ့သိရှိလားဗျာဘယ်ရှိမလဲကွယ်ဟာဆက်ပြီးသွားသွားတဲ့ခါကျနောက်တစ်ခါကျလူကြီးကတော့တတုံးကြီးကိုယူရင်းနဲ့ဒုံဒုံနဲ့အဲ့ဒီလူကြီးကတတုံးကြီးဘာလုပ်နောင်ကွတိယူတယ်လို့ခေါ်တယ်ဘာဖြစ်လို့လဲဗျာအဲ့ဒီကတစ်တုံးကနည်းနည်းကောက်တော့ဖြောင်းအောင်လို့ယူရပေါ့ကွယ်အဲ့လိုယူလိုက်တော့ဖြောင်းသွားလားဗျဖြောင်းလာပေါ့ကွယ်အဲ့တစ်တုံးတစ်တုံးနဲ့မှသိရှိလားဗျဘယ်ရှိလဲအရှင်ဖေကတပိတော့ကြောင်းပြန်ပို့ဖေကကြောင်းပြန်ပို့ပါဖေကတပိတော့သိရှိတယ်ဖေကတပိတော့မှသိရှိပါလေဖေကအရှင်ဖေတို့ပြောတဲ့မေတ္တရာဖို့တရားဟုတပိတော့ပြောပါဗျတပိတော့သိရှိပါလေဖေကကြောင်းပြန်မရသေးဖေကဆိုတော့ပြန်ခေါ်လာကြောင်းရောက်တဲ့ခါကျတော့ကိုင်းဆိုတော့ပฏิပဌံသဘောပေါ့မိမိရဲ့စိတ်ကိုစောင့်ကြည့်တဲ့ဥစ္စာတွေအာယုံစောင့်ကြည့်ပြီးတော့ပြောဖို့လို့ပြောပြီးတော့မှတရားပေးပြီးတဲ့ခါကျမှဒီငါတွားလိုက်အောင်မယ်အရှင်ဘုရားပဲကြောက်မယ်ဒီငါဆုံးသွားခံမယ်အရှင်ဘုရားဟုတ်ငကျင်းသားလေးပါအောင်ဆုံးခံရဲ့နော်ဘုရားကဖာပါနေလို့ဆိုတော့ငကျင်းသားလေးပါအောင်ဆုံးခံရေကွယ်မိစိတ်ကငကျင်းသားတိမရောက်ပါနဲ့မင်းကတော့ငါပြောတဲ့တရားစရာပေါ့ပါဆိုတရားမှတ်ရင်မှတ်ရင်မှတ်ရင်ကနေပြောရှင်သာရိပုတ္တရာကဆုံးခံသွားသူကတရားမှတ်မှတ်ရင်မှတ်နေသောတာပတိမေသကရာဂามိမေအနာဂามိမေမဲ့သုံးဆင့်ပြီးနောက်ဆုံးတဲ့အထာတမေရောက်ခါနေဆဲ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 ရောက်တဲ့ခါကျရှင်သာရိပုတ္တရာပြန်လာတဲ့ခါကျမြတ်စွာဘုရားသိခုတ်ကလေးကအထာတမေဆိုင်တော်မယ်ငါသားသာရိပုတ္တရာပြန်သွားလို့ချွတ်ချွတ်ချွတ်ရောက်လိုက်လို့ရှင်ကလေးမအာယုပြည့်သွားလိမ့်မယ်အဲ့လိုမျိုးလို့သာရိပုတ္တရာငါသားသာရိပုတ္တရာတိလိုက်လို့မဝင်မဲနေပြန်လို့ရှိရင်ဒုက္ခမြတ်မှာငါသားသာရိပုတ္တရာမှာတမနာသာရပါလို့ခွဲတဲ့ညာလို့ရဲ့တင့်နေအတိအပြည့်ကိုခတ်ကြောင်ကြောင်ဖြစ်နေလိမ့်မယ်ဆိုဟိုးကျောင်းပရုအစဘုံဝါနေဖရာသွားဇင်းညာရှောက်သွားရှူကျိုးလိုက်တဲ့ခါကျတော့ရှင်သာရိပုတ္တရာဆိုဖရာသာရိပုတ္တရာဤသို့ဖရာဒီတစ်ခါတည်းမှာတရားနေကိုဆွေးနွေးပြီးတော့သင်ပြလိမ့်ရှိတယ်ဒီလိုဖြစ်တဲ့ဤသည့်ရာကိုသင်ပြီးတော့ယူဆတဲ့နည်းပေါ့မိတော့ခါကြတရားအမေးဖြေလုခါအဲ့ဒီရှင်သာတိပုတ္တရာနဲ့ဘုရားနဲ့အမေးဖြေလုလိုက်တဲ့ခါမှာသူတို့တရားတထုံတစ်ခွဲ့ခေါ်တယ်တထုံတစ်ခွဲ့လဲကုံလဲကုံလဲအဲ့ဒီကိုရင်လေးလဲတခါတည်းကပန္တိကျဆိုရမထေလေးကိုရင်လေးပေါ့တခါတည်းအရဟတမဆိုင်ပါအဲ့တော့ပြောကျင်တာကမင်းတို့တို့ငါပြောကျင်တာပညာအကြောင်းကိုလည်းပြောပြီဘဝအကြောင်းကိုလည်းပြောပြီလူအားအကြောင်းကိုလည်းပြောပြီအလုံးချုပ်လိုက်တဲ့ခါကျတော့မင်းတို့ကတော့ငါပြောလို့ငါလို့အကောင်မျိုးတက္ကသိုလ်ဆိုအိမ်မက်တာမမောဝဲနဲ့အကောင်မျိုးတောင်မှမဟာဝိဇ္ဇာဘွဲကိုရခဲ့ဂုံမျိုးထွက်ခဲ့ပြီးတယ်နောက်ဆုံးမှစာရေးဆရာဖြစ်နေမင်းတို့ပြလို့လားဟောတဲ့ခေါ်ရတဲ့အခြေအနေဖြစ်အောင်ရခဲ့အဲ့ဒီလိုပဲရှင်ကကတော့ငါပြောပန္တိတ္တဆိုမထေလေးလို့စိတ်မရှိတဲ့ရေတောင်မှညောင်းတယ်လို့လူရရောက်နိုင်ပြီးရင်ဖြစ်ရှိတဲ့ငါတို့ကြောက်ပရောင်းသားကောင်းလေးတွေကောင်းမလေးတွေဟာတမက်တဖို့ဘာသာလို့ပ
Bajang tekadu sura jinya asingu mayau ne amlesure. Sini mune juza jawa alu. Tadi tuh ya, siapa ni kau cuba? Thank you.